ပဲပြောတယ်အပေါင်းလက္ခဏာမပြောအနှုတ်လက္ခဏာတွေပဲပြောတယ်မကောင်းတဲ့စကားတွေနဲ့မကောင်းတဲ့အတွေးခေါ်တွေဟာခန္ဓာကိုယ်ကြီးကအမိုက်ပုံးလို့ပဲသူတို့ရဲ့စိတ်နှလုံးသားဟာအမိုက်ပုံးလို့ပဲမကောင်းတဲ့သတင်းစကားတွေနဲ့ပြည့်ကျက်ညံ့နေတယ်အဲ့ဒီလူတွေကြောင့်ဘုရားကခါနန်ပြည်ကိုရက်အတူအတွင်းအချိန်တူတူလေးအတွင်းမှာဘုရားပို့ပြီးလို့မရဘူးဘာကြောင့်လဲဆိုတော့အေကူတူကထွက်လာတဲ့လူတွေဟာမပြောင်းလဲလို့ဘုရားကနမိတ်လက္ခဏာ10မျိုးပြတယ်ပင်လေကိုနှစ်ချမ်းခွဲပြတယ်သူတို့မပြောင်းလဲဘူးနမိတ်လက္ခဏာမြင်ရင်လည်းသူတို့မပြောင်းလဲကြဘူးအဲ့ဒီလူတွေကြောင့်နမိတ်လက္ခဏာမြင်ရင်လည်းတချို့တွေ American မြင်တယ် American မြင်ကဲ့ရဲ့ဖို့ပဲဖြစ်လာတယ် American မြင်ဘုရားရှင်ကောင်းမြတ်တယ်ဘုရားသခင်ဘုန်းကြီးပါစေလို့ချီးမွမ်းတဲ့သူအထက်အပေါင်းဒီနေ့ဘုရားကောင်းမြတ်တယ်လို့ပြောတဲ့သူအထက်ဘုရားသခင်ရဲ့နမိတ်လက္ခဏာလုပ်တဲ့ဘုရားလူတွေကိုကဲ့ရဲ့တယ်ဝေဖန်တယ်တိုက်ခိုက်တယ်ဘုရားရဲ့အလုပ်လုပ်ခြင်းတွေကိုစီးတားတယ်မလုပ်လာဖို့အတွက်စီးတားတယ်မဖြစ်လာဖို့အတွက်စက္ကကြတယ်အဲ့ဒီလိုမပြောင်းလဲတဲ့ generation တစ်ခုကြောင့်ဘုရားကလွယ်လွယ်နဲ့ဂတိတော်မြေတဲကိုပို့လို့မရအောင်အကြောင်း prophet ပြုချက်တွေကြာလာတဲ့အခါမှာပြန်စဉ်းစားဖို့အတွက်ကဘုရားသခင်မပြောင်းလဲတာမဟုတ်ဘူးဒါကြောင့်လေကိုပြောင်းလဲဖို့အတွက်အမြဲစဉ်းစားပါတချို့တွေဂရီတော်မြေတဲကိုမဝင်ရသေးဘူးနော်တချို့တွေဘုရားသခင်ကိုတော့ prophet ပြုထားတာဒီလိုနော်ကိုတော့ကျမကိုကောင်းကြီးပေးမယ်ပြောထားနော်ကိုတော့ကျမကိုချီးမြှောက်မယ်ပြောထားကျွန်တော်ကိုချီးမြှောက်မယ်ပြောထားနော်ဘာကြောင့်ကြာနေလဲဆိုရင်ဘုရားမပြောင်းလဲတာမဟုတ်ဘူးကျွန်တော်တို့ဘက်ကပြောင်းလဲဖို့လိုနေတဲ့အတွက်ကြာသွားတာဖြစ်ပါလေ။ကြောင့် prophecy ဟာ delay ဖြစ်ရတဲ့အကြောင်းရင်းကဒီ prophecy ကိုလက်ခံမဲ့လူဟာမပြောင်းလဲသေးတဲ့အတွက် prophet ပြုချက်ကကြံ့ကြာသွားတယ်။ကြောင့် prophet ပြုချက်ဆိုတာဟာ prophecy ရှိတိုင်းပြည့်စုံတာမဟုတ်ပါဘူး။ prophet ပြုချက်ကိုတည်ဆောင်တဲ့သူကဘလို့နှလုံးသားနဲ့တည်ဆောင်လဲ။အဲ့ prophet ပြုချက်အတွက်ဘလို့တိုက်ပွဲဝင်တယ်လဲ။ဘလို့အတွေးခေါ်ရှိတယ်လဲ။နဲ့ဆိုင်ပါတယ်เนาะဒါကြောင့်ခါနန်ပြည်ကိုဝင်ဖို့တော့သွားပြီးတော့လေ့လာတော့ကလည်းလူ12ယောက်သွားလေ့လာတယ်။အဲ့12ယောက်မှာ10ယောက်ကမကောင်းတဲ့တည်င်းနဲ့ဘလို့မကောင်းတဲ့တည်င်းလဲဆိုတော့လူအပေါင်းစိတ်ပြက်စရာကိုပြောတယ်တဲ့။လူတွေကိုစိတ်ပြက်စေတယ်သူတို့တည်င်းစကားတွေဟာဖျားနဲ့ပတ်သက်ပြီးတော့အထင်ကြီးစရာမဟုတ်ဘဲနဲ့ဖျားနဲ့ပတ်သက်ပြီးအထင်သေးသွားဖို့အတွက်စိတ်ပြက်စရာစကားတွေကိုပြောတဲ့လူက10ယောက်ရှိတယ်။ကောင်းတဲ့စကားကိုပြောတာတော့2ယောက်ပဲရှိတယ်။နော်ဒါကြောင့်ဘုရားသခင်ကဒီ generation တစ်တုပ်ကိုဘုရားကဘာလုပ်လိုက်လဲဆိုတော့တို့အသက်တွေကြီးလာပြီးတည်သွားတဲ့အထိဘုရားစောင့်တယ်အသက်တွေကြီးလာပြီးတည်သွားတဲ့အထိဘုရားသခင်ဟာစောင့်တယ်ဘာကြောင့်လဲဆိုတော့ဒီ generation တွေဟာမပြောင်းလဲလို့မပြောင်းလဲလို့တို့ဟာအဲကုတုမှာတို့ဟာအမြဲတမ်းရှုံးခဲ့တယ်အဲကုတုမှာအမြဲတမ်းတို့ဟာစင်ရဲသားဘဝနဲ့တို့နေခဲ့ရတယ်အဲကုတုမှာတို့ဟာရှုံးနေသူတယောက်ရဲ့ဘဝနဲ့အသက်ရှင်ခဲ့ရတဲ့အတွက်အဲ့အတွေးအခေါ်ဟာအဲကုတုရဲ့အပြင်အထိသူတို့ပါလာကြတယ်အဲကုတုမှာနေတဲ့ကာလဘုရားဆိုတာမရှိခဲ့ဘူးအဲကုတုမှာနေတဲ့ကာလယေဟောဝါဘုရားဆိုတာသူတို့မသိခဲ့ရအောင်သူတို့တနေ့တနေ့သိခဲ့တာနှိပ်စက်ခံရတယ်စင်းရဲတယ်ဘဝဟာရှုံးနေတယ်ကြုံခံရတယ်အမြဲတမ်းအနှိမ့်စားဘဝနှိမ့်ကြတဲ့ဘဝသူများအထင်သေးရတဲ့ဘဝအားငယ်ရတဲ့ဘဝတိမ်ငယ်ရတဲ့ဘဝတွေမှာကြီးပြင်းလာခဲ့တော့အဲ့ဒီဘဝမှာကြီးပြင်းတာပြဿနာမဟုတ်ပါမယ်အဲ့ဘဝကိုနောက် level တစ်ခုကိုတည်လာတာအဲ့အတွေးခေါ်မပြောင်းလဲနေတာကပြဿနာဖြစ်ပါတယ်အကြောင်းမွေးလာတော့ကတော့လူတိုင်းဆင်းရဲဖို့မှာပါမွေးလာတော့ကယေရှုကမွေးလာတော့ကဘယ်မှာမွေးလဲဆိုတော့နွားစခွက်မှာမွေးတာပါအဲ့မဲ့ယေရှုကနွားစခွက်မှာတည်ဖို့အတွက်တော့ယေရှုကဆန္ဒမရှိပါဘူးယေရှုကမွေးလာတော့ကတော့နွားတင်းကုတ်မှာမွေးလာပေမဲ့ယေရှုကသူ့ရဲ့အလောင်းကိုတကြိုတဲ့အခါတထေးသားအရိမသဲမြို့သားရဲ့ဒီနေ့တင်းဟိုဗါလဲတကြိုတဲ့မြေကွက်မှာပဲတကြိုလိုက်ရပါတယ်ဒါကြောင့်တထေးသားရဲ့မြေမှာချူတကြိုရတယ်မွေးတော့ကတော့နွားတင်းကုတ်မှာမွေးရပေမဲ့တကြိုတဲ့အခါတထေးသားရဲ့အိမ်ချံမြေထဲမှာမွေးပါတချို့ခွင့်ရတယ်။ကျွန်တော်တို့ကလေဘဝကိုဘလို့စလာတယ်လေအရေးမကြီးဘူး။အမေဘဝကိုဘလို့အဆုံးသတ်ဖို့ရွေးချယ်ထားတယ်လေတိတ်အရေးကြီးတယ်။ကြောင့်ဘယ်မိသားစုမှမွေးလာလဲဘယ်နိုင်ငံမှမွေးလာလဲအရေးမကြီးပဲနဲ့ငါရဲ့ဘဝရဲ့အဆုံးသတ်ငါယူပါယုံသည်နွားတင်းကုတ်မှာအဆုံးသတ်မှာမဟုတ်ငါအရိမသဲမြို့သားရဲ့ခြံထဲမှာငါအဆုံးသတ်မှာလို့ဒီနေ့နားလည်ဖို့အရောက်တိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။ဒါကြောင့်ဘာလို့ပို့လို့လဲဆိုတော့ Israel တွေကလေအဲကုတုမှာမွေးလာတဲ့သူတွေအဲကုတုထဲမှာကြီးပြင်းလာတဲ့သူတွေဟာဘာဖြစ်ကြလဲသူတို့နှလုံးသားဟာတိတ်သေးတိမ်နေဘာကြောင့်လဲဆိုတော့ကျွန်ခံတဲ့ဘဝမှာကြီးပြင်းလာလို့အမေအဲ့ဒီကနေပြီးတော့သူတို့ဘုရားသခင်ကကယ်ထုတ်ခဲ့တယ်ကယ်ထုတ်တဲ့ကသူတို့ဘယ်ရောက်လာလဲဆိုတော့တောထဲကိုရောက်လာပြီ
ไอ้ตอเรมาพะยาเปนเลวณชั้นคว่แปะเดจောက်เท้กะนี่ยีไต่ปะพะยาจောက်เท้กะนี่ยีดิโกหลูบ้องมะซัวตอกผู่อั่วพะยาติเกงหานมัยลักษณะปะเดเอริหาโกบดุเรียะเมียนแก่เลยซอเอริกันนายะตอจีเดมามวยลาเดตรุตาตมีเดียะเมียนกวนยาแก่သူတို့မိဘတွေကတော့ဖျားနဲ့ပတ်သက်ရင်တန်တရားစိတ်နဲ့ကြီးပြင်းလာပေမဲ့အဲ့ခန္ဓာရတော်ထဲမှာမွေးလာတယ်သူတို့သားသမီးတွေကြတော့ဖျားနဲ့ပတ်သက်ရင်အချိန်တန်ရင်နမိတ်လက္ခဏာလုံမယ်ဆိုတဲ့အတွေးခေါ်သူတို့ထဲမှာပြည့်နေတယ်အဲဒါဖျားကဘယ် generation ကိုခါနံပြီကိုမဝင်ခိုင်းဘူးလဲဆိုတော့အဲကုထုထဲမှာဖျားနဲ့ပတ်သက်ရင်တန်တရားစိတ်ရှိနေတဲ့မျိုးဆက်ကိုဖျားကခါနံပြီကိုမခေါ်ဘူးအဲတော်ထဲမှာဖျားနဲ့ပတ်သက်ရင်ငါဖျားဟာ miracle walker we maker miracle walker သူတို့အဲ့တချင်းပဲဆိုတာပင်လယ်နီယိုနဲ့ချမ်းခွဲတယ်အဲ့မှာသူတို့ဟာ we maker miracle walker promise keeper live in the darkness သူတို့လုံးဝဒါပဲသူတို့ကဆိုခဲ့တာသူတို့ရဲ့ live ကြီးကလုံးဝပျော်စရာကောင်းတယ်ဘာဖြစ်လို့ဆိုပင်လယ်နဲ့ချမ်းခွဲတယ်ဘလောက်မိုက်ပင်လယ်ကိုနဲ့ချမ်းခွဲတဲ့အချိန်ဒီကျွန်တော်မျက်စိထဲမှာမြင်ရောင်နဲ့ပင်လယ်ရေဟာတဲ့နယံကဲ့သို့တစ်ဖက်တစ်ချက်မှာတဲ့မတ်တရက်နေတယ်တဲ့ပင်လယ်ရေကြီးကမြေကြီးကြတော့ဘုရားသခင်ကရှွန့်မြေတော်မဟုတ်ဘူးအင်္ဂလိပ်စာမှာဘလို့ရေးလဲဆို dry land လို့ရေးထားတယ်မြေကြီးကဘာဖြစ်လဲဆိုတော့သွေးချောက်နေတယ်တဲ့ဘသူသိမလဲပင်လယ်အောက်မှာရှိတဲ့မြေကြီးကသွေးချောက်မယ်လို့ဒါပေမဲ့သူတို့ရှောက်ခဲ့ရတယ်ပင်လယ်အောက်မှာရှိတဲ့မြေကြီးကရေမဆိုးဘဲနဲ့ချောက်နေတဲ့မြေကြီးပေါ်မှာလမ်းလျှောက်ခဲ့ရရှွန့်နဲ့လမ်းလျှောက်ရင်နစ်သွားမှာဆိုလို့ဒါပေမဲ့ဘုရားကရှင်နဲ့လမ်းချောင်းရဟိုဘက်ရောက်ရင်ခြေထောက်ပြန်ဆေးရမှာဆိုလို့ဘုရားခြေထောက်တောင်ပြန်ဆေးစရာမလိုအောင်ခြေထောက်ပြန်ဆေးစရာမလိုအောင်ဘုရားကဟိုဘက်ကိုရှင်နေပါလိမ့်နဲ့ပေသွားရင်တော့နာမှာဆိုလို့ဘုရားကမြေကြီးတောင်မှာ dry land ပေါ်မှာဘုရားကရှောက်စီခဲ့တယ်အဲ့မှာသူတို့တချင်းဆိုခဲ့တယ် way maker အဲ့မှာဟာဘာဖြစ်လို့လဲဆိုသူတို့ရဲ့လမ်းကလည်းတိတ်ပျော်စရာကောင်းတယ်ဘုရားကတော့ရှောက်တာတောင်မှလမ်းပဲကောင်းတာမဟုတ်ဘေးနားမှာရှိတဲ့ဟိုပတ်ဝန်းကျင်ကလည်းရေလည်းကောင်းတယ်ဘေးနားမှာနယံကဲ့သို့ရေဟာမတက်ရက်နေတယ်အဲ့မှာရှိတဲ့စီနိုဒါတွေအဲ့မှာရှိတဲ့ငမန်းတွေအဲ့မှာရှိတဲ့ငါးတွေအဲ့မှာရှိတဲ့တဘွားလုံးမမြင်ဘူးတဲ့။ဟိုပင်လယ်အောက်ကငါးတွေအကုန်လုံးကဘေးနားမှာရှောက်သွားနေတယ်။ထိလို့လည်းမရဘူး။ဘာလို့ဆိုတော့သူကနယံကဲ့သို့ဖြစ်တယ်။မှန်နဲ့။နော်လုံးဝကျွန်တော်တို့ကဒီတကက်ရေအောက်ကဘာမှာသွားပြီးတော့ဟိုသွားပြီးတော့ပတ်စံပေးပြီးကြည့်ရတယ်လို့မျိုးပဲ။အစ္စရေးလူမျိုးတွေဟာပထမဦးဆုံးချိန်အဲခုကထွက်လာတော့ငါးတွေများစွာသူတို့ကြည့်ခဲ့ရ။ဘေးတစ်ပတ်တစ်ချက်နေသွားလာတဲ့ဟာတွေအကုန်လုံးကိုသူတို့မြင်ခဲ့ရတယ်။ဖះကသူတို့ကိုခေါ်သွားခဲ့တယ်ဟိုဘက်ရောက်တဲ့အခါမှာဟာမာရအရက်လေးရောက်ကောရေကိုတောက်လိုက်တာခါလို့သူတို့အမေတွေကတစ်ချိန်လုံးချိန်စဲဒီကလေးတွေကကြည့်ပြီးအံ့ဩတယ်ငါတို့အမေဘာများဖြစ်သွားတာလဲငါအဖေဘာများဖြစ်သွားတာလဲနည်းနည်းလွတ်များလွတ်သွားပြီလားငါတို့အဖေတွေမပြေတော့ဘူးလားဘာဖြစ်သွားတာလဲပင်လယ်နီနှချမ်းခွဲတာမြင်ပြီးကလေးကအုံနောက်တွေတိတ်မကောင်းတော့တာလားမသိဘူးအားနေရင်ချိန်စဲနေတာသူတို့အမေတွေကအားနေရင် complain တက်ကလေးတွေကကြည့်ပြီးအားမရအောင်ကလေးတွေကငါတို့အမေတွေဘာဖြစ်တာငါတို့အဖေဘာဖြစ်တာဖះကဒီလောက်ကောင်းပြတ်တာအဲ့အချိန်မှာမောရှိကိုဘုရားသခင်ကကြောက်ကိုရိုက်ခိုင်းတယ်ကြောက်ကိုကောက်ရိုက်လိုက်တာကြောက်တည်းကရေတွေထွက်လာကြောက်တည်းကရေတွေထွက်အာကလေးတွေကရေနဲ့အဲ့ဒီရေတွေနဲ့ပျော်နေတာရေတွေနဲ့နောက်ဆိုလို့ရှိရင်ကလေးတွေကရေလိုချင်ရင်သူတို့အမေတွေလက်ထက်ကလေးရေလိုချင်ရင်ဆူတောင်းရတယ်ကိုတော့မိုးရွာပြီးပါမိုးရွာပြီးဒီကလေးတွေကရေလိုချင်ရင်ကြောက်ပဲရိုက်တော့တာအတိတ်ပဲတွေကကွဲကုန်ဟာလေလုယာသူတို့အမေတွေကရေလိုချင်ရင်ကောင်းကင်ကိုမျောကြည့်ရတာเนาะသူတို့အမေတွေလက်ထက်ကရေလိုချင်ရင်မြေကြီးတူးရတာမြေကြီးထဲမှာများရေထွက်မလားအမေသူတို့ကလေးတွေလက်ထက်ကြတော့အဲ့လိုမဟုတ်ဘူး experience ကလုံးဝကွာသွားတယ်အကြောင်းဘုရားကဘယ် generation ကိုဘုရားကခါနန်ပြည်ကိုမပို့ဘူးလဲဆိုရင်ဘုရားနဲ့ပတ်သက်ပြီးမကောင်းမြင်တဲ့ generation တွေအခုဘုရားသခင်ကောင်းကြီးပေးပါတယ်လို့မမြင်နိုင်တဲ့ generation တွေဘုရားသခင်ဟာခါနန်ပြည်ကိုမပို့ဘူး Israel တွေတကယ်တမ်းတော့လေသူတို့ရှောက်ခဲ့တော့ဟာအဲ့ကန္နာယတော့ဟာဒီနေ့ဘယ်နိုင်ငံဖြစ်လာလဲဆိုတော့ Saudi Arabia ဖြစ်လာတယ်เนาะ Arabia Peninsula လို့ခေါ်တယ်တကယ်ကို Arab Gulf ပေါ့เนาะကျွန်တော်တို့တကယ်ကိုဒီ Arab မြေတခုဖြစ်လာခဲ့အဲ့ဒီအရမ်ကြီးကဒီနေ့ကပမှာရေနံအထွက်ဆုံးနေရာဖြစ်လာတယ်။ကပရေနံအထွက်ဆုံးနဲ့အဲ့ဒီရေနံကြောင့်ကပမှာအချမ်းသာဆုံးနိုင်ငံတွေဖြစ်လာတယ်။အဲ့ဒါအရင်တုန်းကဣသရေလတွေကလေဘုရားသခင်ကိုဆဲခဲ့တဲ့နေရာ။မောရှေနဲ့ဘုရားကိုဆဲခဲ့တဲ့နေရာ။ငါတို့အဲ့လိုမျိုးစုတ်ပြတ်တဲ့နေရာကိုခေါ်လာလား။ဟိုမှာစုတ်ပြတ်တဲ့နေရာအခုတထေးတွေဖြစ်ကုန်ပြီ။စုတ်ပြတ်တဲ့နေရာဒီနေ့တထေးတွေဖြစ်ကုန်ပြီ။ငါတို့ပြောတော့နို့နဲ့ပြားရည်စီးတဲ့ပြီကိုခေါ်မယ်ဆိုကြည်အောင်ဒီနေရာမှာငါတို့ဒီလိုမျိုးတောထဲမှာငါတို့တေဖို့အတွက်ခေါ်လာတာလားတခါလေသူတို့ကနို့ပဲမြင်တယ်အောက်ကရေနံအောင်မမြင်ဘူးသ
တခါလေဘုရားကျွန်တော်တို့ဂရိတွေပေးထားတယ်။နိုးနဲ့ပြားကြီးဒါပေမဲ့ဘုရားသွားတဲ့လမ်းမှာတည်းကကောင်းကြီးပေးတာ။ကျွန်တော်တို့တခါကြိုင်ဂရိတော်ကိုမမြင်ရတဲ့ခါမှာဘုရားသခင်ကို complain တက်တယ်။ကိုတော်မကောင်းမဟုတ်ဘူး။အခုနင်းနာတဲ့နေရာကသိကောင်းတဲ့နေရာ။အခုတင်းနင်းနာတဲ့နေရာရွှေထွက်တဲ့နေရာ။ဘာလို့လဲ။အာရဗကန်ကရွှေထွက်တယ်။ဟာဝီလာမြစ်ဆိုတာ sorry Arabia ဘက်ကအဲ့ဒီမြစ်ဘက်မှာဘာရှိလဲဆိုတော့ရွှေတွေထွက်တယ်။အဲ့ဒီကထွက်တဲ့ရွှေတွေကအရန်ကောင်းတယ်တဲ့။ကြောက်သူတို့နင်းနာတာလေသူတို့က gold mining အပေါ်မှာနင်းနာကြတာသူတို့ကတကယ်ကိုဒီရေနံအပေါ်မှာနင်းနာကြတာဒါပေမဲ့အဲ့ပေါ်မှာလမ်းလျှောက်ပြီး complain တက်သူတို့ကရှောက်တဲ့လမ်းကတော့လုံးဝရေနံပေါ်မှာလမ်းလျှောက်ပြီးကိုတော့ကျွန်တော်တို့တည်ဖို့အတွက်ခေါ်လာလားကိုတော့ကျွန်တော်တို့ဆင်းရဲဖို့အတွက်ခေါ်လာလားကိုတော့ကျွန်တော်တို့နှိပ်စက်ခြင်းလို့လားမောရှိအဲ့မောရှိတွေးမယ်တေးမယ်ကျွန်တော်တို့ဘာဖြစ်ကြလဲဆိုလို့ချင်းဖျားရှင်ဒီလောက်ကောင်းမြတ်တယ် hallelujah ဒီနေ့ရစားပြီးအားလုံးမြင်စေခြင်းနဲ့သင်အခုနင်းနာတဲ့နေရာကိုကျွန်တော်သင်တို့မြင်စေခြင်းနဲ့သင်အခုနင်းနာတဲ့နေရာဟာသင်အခုရနေတဲ့အခွင့်အရေးတွေဟာဂျောင်ပိတ်မိနေတာမဟုတ်ဘူးအခုရထားတဲ့အခွင့်အရေးတွေဟာတကယ်တမ်းတော့သင်မီလီယံနာထရီလီယံနာဘီလီယံနာထရီလီယံနာဖြစ်လာစေမဲ့ကာတီလီယံလာเนาะကျွန်တော်တို့အများကြီးပဲအဲ့တော့ဘာလီယံပဲဖြစ်ဖြစ်ဘာလီယံပဲဖြစ်ဖြစ်ချင်းလို့လီယံပြီးပဲဖြစ်ဖြစ်เนาะဘုရားသခင်ကကျွန်တော်တို့အကောင်းဆုံးအရာကိုကျွန်တော်တို့ဘုရားသခင်ကနင်းခိုင်းတာတယ်ဒါပေမဲ့ Israel တွေကမမြင်ဘူးကောင်းကင်ကိုမျှော်ကြည့်ပြီးတော့ဘုရားရှင်မကောင်းဘူးမကောင်းစားနေတဲ့မုတ်ကမန္နမုတ်ဘုရားသခင်ကပြောတယ်ကိုရောအဲဂုတုမှာစားတဲ့ငါးတွေအသားတွေကိုပြန်သတိရတယ်တဲ့ကြက်တုံတွေကိုသတိရတယ်တဲ့အဲဂုတုကကြက်တုံတွေကိုသတိရတယ်တဲ့တို့ကနော်တို့ကနင်းနာတာတော့ရွှေပေါ်မှာနင်းနာတာနင်းနာတာတော့ရေနံပေါ်မှာနင်းနာတာပြီးသတိရတာအဲဂုတုကကြက်တုံတွေသတိရတယ်တချို့လည်းရှိတယ်နော်အဲ့လိုမျိုးတွေအဲ့ဘဝနေပြီးတော့လွတ်မြောက်တဲ့သူတွေဖြစ်ပါစေ။ hallelujah ။စားတာကတော့ကောင်းကင်ကကြီးမြတ်တော်သူတို့ရဲ့အစအစာတဲ့။အဲ့ဒါဘာလို့လဲဆိုကောင်းကင်တမန်တွေနဲ့ဘုရားသခင်မှာပါမလားတော့မသိဘူးနော်။ကြီးမြတ်တော်သူတို့ဆိုတာအင်ဂျယ်တွေကိုပြောတာကောင်းကင်တမန်တွေ။သူတို့စားတဲ့မန္နာမဟုတ်ဘူးဘုရားသခင်ကမြေကြီးမှာယူလာပေးတာ။ကောင်းကင်တမန်တွေတော့အစာရှောင်လိုက်ရလားမသိဘူး။ကျွန်တော်တို့စားစီခြင်းလို့ Israel တွေနေ့တိုင်းစားတာ။လူကယောက်ျားကြီးပဲတော့6သန်းလောက်ရှိတယ်လို့ပြောတာဟုတ်။နော်6သိန်းလောက်ရှိတယ်လို့ပြောတာ哦အဲ့လောက်6သိန်းလောက်ရှိတဲ့လူတွေ ਨੇ တကယ်ကိုမီလီယံကျော်သွားမဲ့လူတွေကလေးတွေနဲ့မိန်းမတွေနဲ့ပါမယ်ဆိုဒီလောက်မီလီယံကျော်သွားမဲ့လူတွေကိုနေ့တိုင်းလာကြွေးတယ်ဆိုကောင်းကင်မှာတော့မှကောင်းကင်တမန်တွေကပြောမှာဟို delivery တွေကိုပြောမှာမင်းတို့ကလည်းယူပါတာမြန်လိုက်တာဟိုငါတို့ကဒီမှာစိုက်နေတုန်းရှိသေးတယ်နော်အဲမြေကြီးမှာရေးလည်းမြန်တယ် order တွေကနေ့တိုင်းမြန်တာအဲ့ delivery ကောင်းကင်တမန်တွေကလာပြောမှာမြန်မြန်လုံးမှဖခင်ကမှားထားတဲ့6ရက်ပတ်လုံးပို့ရမယ်9ရက်မြောက်တဲ့နေ့တော့မလို့ဘူးနော်ကျွန်တော်တင်တဲ့ခုနှစ်ရက်မြောက်တဲ့နေ့ကမလို့ဘူးဆိုတော့ကောင်းကင်တမန်တွေတော့ဥပုသ်ဆောင်လားမသိဘူးကောင်းကင်မှာနော်ကောင်းကင်တမန်တွေတော့မှခုနှစ်ရက်မြောက်တဲ့နေ့ဥပုသ်ဆောင်နေလားမသိဘူးဘယ်လိုပဲဖြစ်ဖြစ်ကျွန်တော်သဘောပေါက်တာသဘောကျတဲ့အရာတွေကတော့ဘုရားသခင်ဟာတကယ်တော့ကျွန်တော်တို့အရန်ကောင်းမြတ်တယ်ကျွန်တော်တို့ကတော့လေဘုရားကိုကိုတော့ဒီအချိန်ကြီးကမကောင်းဘူးဒီအချိန်ကြီးကဘာဖြစ်တယ်အဲ့ဒီလူတွေကိုဘုရားကဘာပြောလဲဆိုတော့မသေးမပြောက်မီတိုင်အောင်တဲ့ဟာရက်ဆက်တယ်နော်ဘုရားကနော်ဘုရားကလေတခုစဉ်းစားတယ်ခါနန်ပြူသူအရန်မြ мян ပို့ခြင်းပြီအဲ့မဲ့သူမှနီလန်းမရှိအဲ့သူဘာလုပ်လဲဆိုတော့ဒီအဖွဲတွေတည်တဲ့အထိတော့စောင့်ရမယ်ဒီအဖွဲတွေတည်တဲ့အထိအဲ့မှာဘာလုပ်ရလဲဆိုတော့စောင့်ရတယ်သူတို့တွေတည်လဲတည်ပေါ့အဲ့တောထဲမှာမွေးလာတဲ့သားသမီးတွေကဘယ်ကိုဝင်ခွင့်ရလဲဆိုတော့ခါနန်ပြည်ကိုဝင်ခွင့်ရတယ်နော်တရားဟောရာကျမ်းအခန်းကြီး1ကိုတစ်ချက်လောက်ကြည့်ပေးပါတရားဟောရာကျမ်းအခန်းကြီး1အဲ့လိုပြောလို့အသက်ကြီးတဲ့သူတွေကိုကျွန်တော်တော့မကောင်းပြောတာမဟုတ်ဘူးနော်အဲ့ဖျားကို complain တက်တဲ့သူတွေကိုမကောင်းပြောတာကျွန်တော်ကြည့်လိုက်တော့ရုတ်တရက်ကျွန်တော်နည်းနည်းကြည့်နေတဲ့ပုံစံအတိတ်အစင်မပြေတော့တရားဟောရကြအခန်းကြီးတက်တရားဟောရတဲ့အငယ်38 30 30 39ကနေစဖတ်မယ်နော်30ရာနေစပြီးတော့ဖတ်မယ်sorry ကျွန်တော်တို့ဟိုကနေ30တော့ပြကုန်ပြီ32ကနေစဖတ်မယ်တဲ့နဲ့တော့သင်တို့ test ခန်းချရာအရက်ကိုရှာ၍သင်တို့သွားလက်တန်သောလမ်းကိုပြခြင်းကညအခါမီးနှင့်၎င်းနေ့အခါမိုးတိမ်၌၎င်းသင်တို့ရှိမှကြွတော်မူသောသင်တို့ဘုရားသခင်ထာဝရဘုရား၏စကားတော်ကိုထိုအမှု၌သင်တို့သည်မယုံကြပါတကားသင်တို့စကားတန်ကိုထာဝရဘုရားကြား၍အမျက်တော်ထွက်လျက်သူတို့ဘိုးဘေးတို့အားငါပေးမည်ဟုငါကြိမ်ဆိုသောပြည်ကောင်းကိုရေဖူနာဤတာကာလမတပါဤဆိုသောလူမျိုးတစ်စုံတစ်ယောက်များဆက်ဆက်မမြင်ရ။
ထိုသူသည်ခြားရာပြားနောက်တော်သို့လုံးလုံးလိုက်တော့ကြောင့်မြင်ရ၏သူနင်းသောပြည်ကိုဘသူမှဆ၍သူနင်းသောပြည်ကိုတဲ့သူမှဆ၍သူ၏သားမြေလို့ငါပေးမည်ဟုကြိမ်းဆိုတော်မူ၏သင်တို့အတွက်ခြားရာပြားသည်ငါကိုလည်းအမျက်ထွက်၍ငါသည်လည်းထိုပြည်သို့မဝင်စားရတဲ့နော်မောရှိလည်းတော်တော်ခံစားရတယ်သင်တို့ကြောင့်တဲ့ငါကိုလည်းဘုရားအမျက်ထွက်တယ်တဲ့နော်မောရှိလည်းအိမ်မှာသူများအတင်းတွေပါပြောလာတယ်အဲ့အခန်းငယ်38တင်လက်ထောက်နုံဣတာယောရှုသည်ဝင်စားရမည်သူသည်ဣတရီလအမျိုးသားတို့အားမွေခံစေမည်ဟုဖြစ်မွေခံစေမည်သူဖြစ်သောကြောင့်သူကိုအားပေးလော့ယန်သူလူရာဖြစ်မည်ဟုသင်တို့ဆိုသောသူငယ်များထိုကကောင်းမကောင်းကိုမပိုင်းခြားမသိနေနိုင်သောသားသမီးတို့သည်ထိုပြည်ကိုဝင်စား၍ငါပေးသည့်အတိုင်းသင်ယူကြလိမ့်မည်သင်တို့မူကားလှည့်၍အေရုံလမ်းဖြင့်တောသို့ခီးသွားကြအုံးတော်ဟူမိန်တော်မူ၏ဟာဘုရားရက်ဆက်တယ်နော်မောရှေကကြိုသိနေတယ်ငါတို့အဖွဲ့တွေခါလန့်ပြီးမဝင်ရတော့ဘူးဘုရားပြောတယ်လှဲ့လေအောင်နဲ့လှဲ့အောင်နဲ့အဲ့မှာလဲနေတယ်ဒါပေမဲ့တဲ့ဒီမှာအငယ်39မှာယန်သူလူယူရာဖြစ်ပြီဟုသင်တို့ဆိုတော့သူငယ်များတဲ့မင်းတို့အထင်သေးတဲ့ကလေးတွေတဲ့ယန်သူတွေလူယူရာဖြစ်မယ်ဆိုတဲ့မင်းတို့အရန်အထင်သေးတဲ့ကလေးတွေဟာတဲ့ကောင်းမကောင်းကိုတော့မှပိုင်းခြားပြီးတော့မသိနိုင်သေးတော့သားသမီးတို့သည်ဘာဖြစ်မလဲဆိုရင်ထိုးပြီကိုဝင်စား၍ငါပေးသည့်အတိုင်းသိမ့်อยู่မင်းတို့အထင်သေးတဲ့ကလေးတွေကဝင်သိမ့်နိုင်မယ်ဟာခါနံပြူကိုဝင်သိမ့်နိုင်မယ်မင်းတို့အထင်သေးတဲ့ကလေးတွေကခါနံပြူဝင်သိမ့်မယ်အတိတ်ပဲကခါနံပြူဆိုတာတစ်ချိန်ကဣသရေလတွေဟာစပိုင်12ယောက်ကိုစေလွတ်တုံးကအိမ်မှာရှိတဲ့ခါနန်ပြည်မှာရှိတဲ့ဂျိုင်းယန့်တွေဖြစ်တဲ့ခန္ဓာကိုယ်ကြီးမားတဲ့အာဏကလူတွေကိုမတိုက်နိုင်ဘူးလို့သူတို့ထင်တယ်။မတိုက်နိုင်ဘူးလို့သူတို့ထင်တဲ့ယန္တူတွေကိုဘုရားကဘယ်လိုပြောဆိုမင်းတို့သားသမီးတွေတိုက်လိုက်မယ်လို့ဘုရားပြောချင်တာ။မင်းတို့မတိုက်နိုင်ဘူးလို့ထင်နေပေမဲ့မင်းတို့အထင်သေးတဲ့ယန္တူတွေလူယူရာဖြစ်မယ်လို့မင်းတို့အထင်သေးတဲ့ကလေးတွေတိုက်လိုက်မယ်။မင်းတို့တွေအကုန်လုံးကတော့တောထဲမှာပဲတည်ရလိမ့်မယ်။ဒါပေမဲ့ကာလတ်နဲ့ယောရှုကိုတော့ဘုရားကခါနန်ပြည်ပေးဝယ်မယ်။ကျန်တဲ့လူတွေအကုန်လုံးတော့မဝင်ရဘူး။ဘာကြောင့်လဲဆိုရင်ဖျားနဲ့ပတ်သက်တဲ့အမြင်ကြောင့်ဖြစ်တယ်။ဒါကြောင့်ပေါလုကလေအေဖတ်အသင်းသားတွေကိုဘယ်လိုဆုတောင်းမလဲသလား။ငါတို့သခင်ယေရှုခရစ်ဘုရားသခင်ဖြစ်တော်မူသောဘုန်းကြီးသောအဖခမဲတော်သည်ကိုတော်မြတ်ကိုတည်ခြင်းအလို့ငါပညာကို၎င်းထိုးထွင်းသောဉာဏ်ကို၎င်း။သင်တို့အားပေးပါမည်အကြောင်းငါဆုတောင်းနေတယ်။ဘာညာလဲထာဝရဘုရားကိုသိတဲ့ပညာဘုရားကိုသိတဲ့ဉာဏ်အချို့ကဘုရားကိုကယ်တင်ရှင်အဆင့်လောက်ပဲသိတယ်အဲကူတူကနေကယ်တဲ့ဘုရားလောက်ပဲသိတယ်ဒါပေမဲ့ကြောက်သေးကရေထုတ်တဲ့ဘုရားဆိုတော့အချို့မသိသေးဘူးအချို့ကဘုရားကိုအဲကူတူကကန္နာကယ်တော်ကိုသိတယ်ပင်လယ်နီနှချမ်းခွဲတဲ့ဘုရားဆိုတော့အချို့ကကောင်းကောင်းနားမလည်ဘူးဘုရားအဲ့ဒီပညာကိုပေးခြင်းတော့တရားလေးငွေကြီးကြီးအတွက်ဒီကာလမှာလုံးဝကြောက်မှာမဟုတ်ဘာကြောင့်လဲဆိုတော့ငါဖုရားငွေတွေကိုတောင်မှတိုးပွားစီနိုင်နေဖုရားငါ့ကိုနီလန်းအမျိုးမျိုးနဲ့ကောင်းချီးပေးလိုက်မယ်လို့သင်ယုံနေလိုက်ငါဖုရားကကြောက်သေးကတော့ရေထွက်စီတဲ့ဖုရားဖုရားထူးဆန်းတယ်နော်ယေရှုလုံးဝကြတော့စာတန်းပြောတယ်ကြောက်ကိုမုတ်ဖြစ်အောင်လုပ်တယ်ဒါပေမဲ့မောရှိလက်ထက်ကြောက်ကြောက်သေးကရေထွက်တာမုတ်ကြတော့ဖုရားလာလဲဆိုတော့ကောင်းငင်ကလာတာပုံမှန်ကမုတ်ကရေကကောင်းငင်ကလာတာမုတ်ကကြတော့ကြောက်ကနေပြီးတော့မုတ်ဖြစ်အောင်ဒါစာတန်းကောင်းကောင်းကြားဘူးလေဒီ experience တွေထာမဲ့မောရှေလက်ထက်ကြတော့ပြောင်းပြန်ကြောက်တဲ့ရရေထွက်ပြီးမုတ်ကြတော့ကောင်းငင်ရဆင်းလာ hallelujah ဘုရားသခင်ကတခါတည်းကြရင်လေ equation တွေကိုပြောင်းပြန်လုပ်တတ်တယ်ဘုရားသခင်ဒါကြောင့်ကျွန်တော်ဘာအောင်နားလဲရလဲဆိုရင်ဘုရားသခင်ဟာသူ့နဲ့ပတ်သက်ပြီးတော့မယုံရဲတဲ့ generation တွေကိုဘုရားကခါနန်ပြည်ကိုဘယ်တော့မှမခေါ်ဘူးနိုးထမှုတွေမှာမပါစေဘူးနိုးထမှုတွေကိုမဝင်ခိုင်းဘူးဘာကြောင့်လဲဆိုလို့ရှိရင်ねခါနန်ပြည်မှာရှိတဲ့ယန္တူတွေကိုတွေ့ရင်လန့်သွားမှာဆိုလို့ဘုရားကတော့ဒီဣသရေလမျိုးတွေကိုအကျင့်ရုပ်တာမဟုတ်ဘူးအယမ်းချစ်လို့တချို့တွေအခုဂရီတော်မြေတွေကိုဝင်ဖို့ကြာနေလားအဲ့လိုကြာနေတာလေဘုရားအသင်းကိုအကျင့်ရုပ်တာမဟုတ်ဘုရားချစ်လို့ဘာလို့လဲဆိုတော့ဂရီတော်မြေတဲ့ကိုဝင်ရင်ဟိုမှာအာနကတွေနဲ့တွေ့ရမှာအာနကတွေနဲ့တွေ့ရင်လမ်းဖြန့်ပြီးတော့တုံပြီးတော့အဆက်ကွဲပြီးတည်သွားမှာဆိုလို့ဘုရားမခေါ်ပါဘူးဒီမှာပဲတည်တာကောင်းနေဆိုဒီမှာပဲမတည်မချင်းအဲ့မှာပတ်ခိုင်းတာတော့တော့တပတ်ပြီးတပတ်ပတ်မောပြီးလားမမောသေးမမောသေးစက်ပတ်မောပြီးလားမမောသေးမမောသေးစက်ပတ်တပြေးနဲ့မောပြီးလားမောပြီးမောပြီးတည်တော့ဆိုအားလုံးအဲ့မှာမောရှိပါအပါဝင်အကုန်တည်တယ်တည်လဲတည်ရောဘုရားသခင်ဟာခြာတိတ်ကလေးလေးတွေငငယ်လေးတွေအကုန်လုံးကိုရ
ယောရှုနဲ့အတူယောရှုနဲ့ကာလကတော့အသက်ကြီးပြီ80လောက်ရှိအဲ့မှာဘာလို့တော့ဆိုကဲငါတို့ဝင်သိမ်းရအောင်ဆိုပြီးတော့အဲ့မှာတို့ခါနန်ပြည်ကိုတို့ဝင်သိမ်းကြတော့တယ်ဟာလေလုယာဘာကြောင့်လဲတလားကျွန်တော်တို့ရဲ့စိတ်နှလုံးကယန္တူတွေကိုမြင်ရင်ကြောက်ပါဆိုလို့ဘုရားကအချို့ဂရိတော်မြည်တယ်ကိုမခေါ်လာဘူးဘုရားကောင်းကြီးပေးခြင်းနဲ့ဘုရားဒါပေမဲ့အဲ့ကောင်းကြီးထဲကိုရောက်ရင်ကြောက်ပါဆိုလို့ဒီမှာရှိတဲ့သူတွေအမှုတော်ဆောင်တွေဩစတြေးလျအမှုတော်ဆောင်လေးစီးပွားရေးသမားတွေနိုင်ငံရေးနဲ့ပတ်သက်တဲ့အခုဘုရားသခင်အသုံးပြုနေတဲ့သူတွေဘုရားသခင်တင်းတို့ခန့်ထားတယ်ဒါပေမဲ့ဘုရားတချို့ဂရိတော်မြေတွေကိုမခေါ်လာတာလीတင်ကြောက်ပါဆိုလို့တကယ်လို့များဘုရားခင် I am ready to war hallelujah ကျွန်တော်ခေါ်ပါကုန်တော့အဲ့အထဲကိုကျွန်တော်ဝင်ပါရစေအချို့노ထားမှုတွေဘုရားဘာလို့မအပ်လဲအဲ့노ထားမှုကိုမြင်ရင်လန့်သွားမှာဆိုလို့ကျွန်တော်ကအရင်တော့ဆူတောင်းခဲ့တယ်ကိုရောကျွန်တော်သုံးပါအရင်တော့ကျွန်တော်ကလေတခါတရားဟောဖို့အတွက်လေအသင်းတော်မှာတရားတခါဟောရဖို့အတွက်အလှည့်ကြောင်ထိုင်ဆောင်ရတာစကေဂျူးကိုကြီးလိုက်တော့ဝေးကြီးပဲအဝေးကြီးပဲတရားတခါဟောအဲ့မှာဘုရားသခင်ကိုဆူတောင်းလိုက်ကိုရောတခါတလေလေးတရားဟောဖို့တော့မနေဆောင်ရတယ်ကိုရောတခါလေကိုဟောတဲ့နေ့ကျမှလူကမလာတော့ပိုဆိုးတယ်ဟောတဲ့နေ့လေတခါတလေကြပါတယ်အဲ့နေ့ကျမှလူကမရှိဘူးနော်အဲအဲ့မှာကျွန်တော်အရန်ဘုရားသခင်ကိုပြောကိုရောNo tamu ကျွန်တော်ဆူတောင်းတယ်ကျွန်တော် no tamu ဖခင်အခုကျွန်တော်ကိုခေါ်လာတယ်မလေးရှားနိုင်ငံမှာနေတဲ့ကာလမှာလဲ no tamu တောက်လျှောက်ကိုကျွန်တော်ဆင်နွှဲခွင့်ရတယ်အခုလဲ covid ကာလမှာလဲ online ကနေ no tamu တွေလုတ်ခွင့်ရတယ်ဖခင်ဆင်နွှဲခွင့်ပေးတယ်ဘာကြောင့်လဲတလားအဲ့ဒါကိုမြင်တဲ့အခါကျွန်တော်မကြောက်ဘူးစိတ်လည်းမပြတ်ဘူးကျွန်တော်အခုနေ့တိုင်းတရားဟောတယ်နေ့တိုင်းခြားတယ်နေ့တိုင်းစွဲတယ်ကျွန်တော်မကြောက်ပြရတဲ့ကိမလို့ပြောကိုရောကျန်းစာ66ဆောင်ပဲနဲလိုက်တာနေ့တိုင်းခေါ်တော့ကိုရော66ဆောင်မလောက်တော့ဘူးเนาะကိုရောနည်းနည်းအဆောင်အတိတ်ကလေးပါလေဒီမှာဘာပဲဖြစ်ကြောကျွန်နေ့တိုင်းတရားဟောတယ်နေ့တိုင်းမှာဘုရားသခင်ရဲ့အတန်အောင်နားထောင်ရတယ်ဘုရားနဲ့အချင်းယူရတယ်ကျန်းစာတွေပြင်ဆင်ရတယ်ကျွန်တော်ဘုရားနှုတ်ကပတ်တော်ဖတ်ရတယ်ဘုရားနဲ့လည်းအချင်းယူရတယ်ဆုလက်တောင်းရတယ်အကြားထဲမှာကျွန်တော်ဆုတောင်းခံတဲ့သူတွေလည်းအများကြီးပဲအဲ့ဒီအရာကိုကျွန်တော်ဟာမကြောက်လို့ဘုရားကျွန်တော်အဲ့ရတာဒီလိုဒါကျွန်တော်ကြောက်မယ်ဆိုရင်ဒါကြောင့်တချို့ဖခင်ကဘာလို့မအပ်လဲဆိုတော့ဖခင်တကယ်အပ်လာရင်လန့်သွားမှာဆိုလို့ဖခင်တကယ်အပ်လာရင်ကိုရောမဖြစ်ဘူးနော်ကိုရောမဖြစ်ဘူးနော်ပင်မန်းနေနော်ပင်မန်းနေနော်ကျွန်တော်ဒါကြောင့်ဖခင်ကိုကျွန်တော်ပင်မန်းနေဆိုတဲ့စကားကိုမပြောရဲဘူးပြီးတော့မတုံးတော့မှာဆိုလို့မတုံးတော့မှာဆိုလို့ဖခင်အာမင်နော်ကျွန်တော်ဆရာကျွန်တော်မလေးရှားနိုင်ငံကျွန်တော်ရဲ့ DUMC English အသင်းတော်ရဲ့ founder ပေါ့နော် English အသင်းတော်ရဲ့ founder သူ့နာမည် Dr. Daniel Ho လို့ခေါ်တယ်။သူ့ရဲ့ဇနီးတွေကဘာပြောလဲဆိုတော့ကျမအမျိုးသားဟိုတဲ့ဘဝတစ်ခုလုံးပေါင်းခဲ့တဲ့နေရာမှာတဲ့ I am tired ဆိုတဲ့စကားကိုတခါမှမကြဘူးတဲ့ I'm tired ဆိုတဲ့စကားကိုဒီနေ့ဒီခါအဲ့ကြောင့်အောင်မြင်တာအခုချိန်မှာကမ္ဘာလုံးမှာသူ့တရားဟောဖိတ်တယ်ရုရှားတွေအထိသွားဟောရတယ်။ကမ္ဘာလုံးမှာတကယ့်ကိုဘုရားသခင်က leader ကြီးတယောက်အနေနဲ့အသုံးပြုတယ်။ကမ္ဘာရဲ့တကယ်ဘုရားသခင်ချီးမြောက်တဲ့ခေါင်းဆောင်ကြီးတစ်ပါးဖြစ်လာတယ်။သူကတော့ miracle ဒီပိုင်းနဲ့တော့တွားရမှာဒါပေမဲ့တကယ် leadership နဲ့ပတ်သက်ပြီးဘုရားအကြီးကြီးအသုံးနဲ့ဟာသူ့မျိုးသမီးကပြောတယ်ငါအမျိုးသားကိုတစ်ခါမှငါ I am tired လို့မကြဘူးကျွန်တော်တည့်ရမလေးရှားမှာကျွန်တော်ဂျင်ကန်နဲ့တွားတာဂျင်ကန်နဲ့တွားတယ်ဆိုလို့အဲ့လိုပြောလို့ကျွန်တော်တို့အရင်အထင်မကြီးွားနေဘူးကျွန်တော်တို့ကရှန်စုံလို့လောက်ပဲရှိတာနော်အဲ့ဒါကျွန်တော်ဂျင်ကိုကျွန်တော်တွားတဲ့ခါမှာကျွန်တော်တို့အသင်းတော်မှာဂျင်ရှိတယ်ကျွန်တော်ဘုရားကျောင်းမှာဂျင်ရှိတယ်မလေးရှားမှာအဲ့ဒါကျွန်တော်ဂျင်ကိုတွားတော့ကျွန်တော်ကဝင်သွားတဲ့အချိန်မှာဒီကျွန်တော်ရဲ့ senior pastor founder ကသူကအခန်းထဲကထွက်ပြီ။ तू ကအသက်ဘယ်လောက်ရှိပြီလဲဆိုတော့ तू ကအသက်80ကတ်သွားပြီ။နော်80အခု69 80ပေါ့နော်တကယ်ကိုအသက်ကြီးပြီ။ဒါပေမဲ့ तू ဆော့ခဲ့တဲ့ weight ပြားတွေကကျွန်တော်တို့ကအကုန်ပြန်ဖြုတ်သွားတယ်။အကုန်ဖြုတ်သွားတယ်။ဘယ်လောက်တောင်ဖြုတ်လဲဆို12တုံးလောက်ပြန်ဖြုတ်သွားတယ်။တချို့ ware ဆိုပြန်ဖြုတ်တာ4လနဲ့တော့မမနိုင်တော့ပင်ပန်းသွားလို့ကျွန်တော်တို့လူငယ်တွေကအုပ်လိုက်ဝင်သွားပြီးတော့အသက်80အဖိုးကြီးမခဲ့တဲ့ဟာတွေအကုန်လုံးပြန်ဆွဲဖြုတ်ရတယ်။အဲ့အဖိုးကြီးကလူကဖျားရတယ်အကြီးကျယ်တုံးတယ်တစ်ဖက်မှာအားကစားနေလေးချင်လူကမမောနိုင်ဘူး။ကျွန်တော်တို့ဒီလိုတွေကိုကြည့်ပြီးတော့ငါတို့ကငငယ်ပဲရှိသေးတယ်ခါလေးမောချင်နေတယ်။ဘာမှတော့မလုပ်ရသေးဘူးမောနေပြီပဲတစ်ချိန်လုံးပြောတယ်မလုပ်နိုင်ဘူးပဲပင်မန်းတယ်အလုံများတယ်ပဲတစ်ချိန်လုံးပြောတယ်။တို့ဖျားသခင်တကယ်တုံးချင်တဲ့သူပြလေအလုံများတယ်ဒီပင်မန်းတယ်ဒီအဲ့လိုပြောတဲ့သူတွေကတော့ဘာအလုံးမှမရှိတဲ့သူတွေပဲပြောတာ။အလုံးအရန်များတဲ့သူတွေရတယ်အဲ့အများကြီးအလယ်မှာဟိုကဘလို့လောက်အောင်လဲသူတို့ကကျွမ်းကျင်သွားပြီဖခင်ကသူတို့အရန်သုံးတယ်အာမင်ဒီမှာရှိတဲ့သူတွေရောဖခင်ကသူတို့အများကြီးအချက်တယ်
လုပ်ငန်းတွေစီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအမှုတော်နဲ့ပတ်သက်တဲ့ mission တွေဖျက်အများကြီးအပ်ချင်တယ်လူတွေလည်းဖျက်အပ်ချင်တယ်အဲ့အရာတွေကိုသင်က handle လုပ်ဖို့အတွက်ရင်ဆိုင်ဖို့အတွက်ခွန်အားရှိပြီလားလို့ကျွန်တော်မေးချင်တယ်အားလုံးပဲအာမင် hallelujah ခွန်အားရှိရင်ကျွန်တော် sticker လေးနဲ့ဒါမျိုးလေးပို့လိုက်ပါအောင် amen hallelujah ဖျက်သင်ကိုအပ်ချင်တယ်အသက်ငယ်ရွယ်စဉ်ကာလကနေကြီးတဲ့အထိအပ်ချင်တယ်ကျွန်တော်တို့ရဲ့ဒီ senior founder ကြီးကသူကလွန်ခဲ့တဲ့နဲ့အနေငယ်တုန်းကသူကတင်းအုပ်ဘွားကနေသူအနားယူတယ်။အဲဒါကျွန်တော်ကဟာပါစတာကလည်းဘာဖြစ်တာလဲပေါ့။ဘုရားအလုပ်ကိုအဆုံးထိမလုပ်ဘူးပေါ့။ကျွန်တော်ကနည်းနည်းဘုရားသခင်အလုပ်သူအဆုံးထိတိုင်အောင်မလုပ်ဘူးပေါ့နော်။ဒါကဘာမမိုက်ဘူးပေါ့နော်။အဲ့တော့ဘာပြောလဲဆိုမဟုတ်ဘူးတဲ့။တင်းအုပ်စရာပဲအခုထိသူလုပ်သိရင်အသင်းတော်မှာပဲအပတ်တိုင်းအချိန်ပေးရလို့ကဘာတစ်ခုလုံးကိုတရားပတ်ဟောဖို့အတွက်တင်းအုပ်စရာဘွားကနေအနားယူပြီးနောက်တစ်ယောက်ကိုသူခန့်လိုက်တာ။ဟာကျွန်တော်ကထင်တာretire လုပ်ပြီဆိုတော့စောစောစီးစီးပေါ့เนาะဟိုအနားယူပြီးတော့ထင်လိုက်တာမဟုတ်ဘူး तू อ่ะအခုမှကဘာတစ်ခုလုံးပတ်ပြီးတော့노ထားမှုလုပ်တော့မယ်တဲ့เนาะဟာအသက်80အရွယ်ရောက်မှ노ထားမှုအစပြုဖို့အတွက်စစဉ်းစားတယ်เนาะဒါကြောင့်ဒီမှာရှိတဲ့သူများပြောကြည့်အောင်ငါအသက်မကြီးသေးဘူးလို့ဝန်ခံရအောင်ငါအသက်မကြီးသေးဘူး Amen Hallelujah သဖင်းနေအယောင်ကိုမကြည့်ပါနဲ့သဖင်းအယောင်ဒါဒီဇိုင်းပေါ့ဘုရားသခင်တချို့တွေအဲ့လိုအယောင်ကြိုက်လို့သွားတော်ဆိုးရတာနော်ဒါကြောင့်စပင်းရောင်မကြည့်ပါနဲ့ဒါကြောင့်တချို့ကကြိုက်လုံးလို့တော့စိုးရတဲ့အခြေအနေမှာဖခင်အသင်ကိုအသုံးပြုခြင်းနဲ့လူတိုင်းအသင်မကြည့်သေးဘူးအသင်ကိုဖခင်လှုပ်ခွင့်နေပေးဦးမယ်အာမင်ကျွန်တော်ပေါင်းခဲ့တဲ့ကျွန်တော်အရန်ယင်းဒီယာနဲ့ဖဖဂစ်ပေါ့နော်သူကျွန်တော်သူ့နာမည်ကဂစ်ဒါပေမဲ့ကျွန်တော်သူ့ဖဖဂစ်လို့ခေါ်တယ်ဖဖဂစ်ကသူကအသက်85နဲ့90ကတ်သွားပြီဒါပေမဲ့သူကကျွန်တော်အမြဲပြောတယ်ဂျောရှွာအေးကျွန်တော်လည်းအမြဲပြောပြဦးတယ်ငါတစ္ဆာမရှိဘူးတဲ့ဘာလို့လဲဖခင်ငါ့ကိုတဲ့နိုင်ငံအလုံးသွားခိုင်းတာတဲ့နော်မြေကြီးဆုံးတိုင်အောင်လော်ကီနိုင်ငံအရရရှိသမျှဆိုသွားလို့တေချာပြောရတာ ਨੇ ငါ68နိုင်ငံပဲသွားသေးတယ်တဲ့ငါတစ္ဆာမရှိဘူးတဲ့ငါဆက်သွားအောင်မယ်ဟာကျွန်တော်ကြည့်ပြီးတော့အဖိုးကြီးတွေကိုကြည့်ပြီးကျွန်တော်ကလုံးဝတွေ့သွားတာငါတို့ကလူငယ်ပဲရှိတယ်တနေ့တနေ့မောတယ်ပဲပြောချင်နေတယ်များတယ်လို့ပြောချင်နေတယ်နော်ဆရာမအင်္ဂလန်နိုင်ငံက prophet တယောက်ပေါ့နော် तू อ่ะ तू อ่ะ तू နဲ့ကျွန်တော်ကယဉ်နေတယ် तू ကျွန်တော်က तू อ่ะကျွန်တော်အမြဲပြောတယ်ဂျောရှွာအေးဖျားရှံငါ့ကိုလေနောက်တဲ့ကိုရီးယားမှာငါတရားသွားဟုတ်လို့ငါ့ကိုဖျားသခင်တကားဖွင့်ပေးတယ်။ငါ့ကိုဖျားသခင်ကဂျပန်မှာတရားဟုတ်လို့တကားဖွင့်ပေးတယ်။ငါ့ကိုဘေးနိုင်ကကျွန်တော်ကြည့်ပြီးတော့နေအသက်က85နှစ်တောင်ရှိပြီ။နေအသက်ကြီးပြီအခန်းထဲမှာအေးစေးနားရုံမဲ့အရွယ်မနာကျင်သေးပဲနဲ့ तू ကအခုမှကိုရီးယားသွားမှာပျော်နေဂျပန်သွားမှာပျော်နေ तू ကကဘာပတ်ပြီးတရားထောက်ဟောမှာပျော်ကျွန်တော်ကြည့်ပြီးတော့ဟာဒီဘွားကြီးတွေကတကြွနေတဲ့အချိန်မှာငါတို့ကဟိုဘက်ထိတ်ကိုသွားဖို့လမ်းထိတ်လောက်ထွက်ဖို့တောင်မှတခါတလေသွေးရလေးနေတယ်နော်မဖြစ်ဘူးဒါကြောင့်ဒီမှာရှေ့သူတွေအားလုံးလူငယ်တွေကလူကြီးရောအားလုံးအားပေးခြင်းနဲ့ဖျားသခင်ကခါနန်ပြည်ကိုဘာကြောင့်တချို့တွေကိုမခေါ်ွားလဲဆိုတော့လေခါနန်ပြည်ကယန္တူတွေကိုတွေ့ရင်ဒူးတွေတုံခြေထောက်တွေတုံလက်တွေတုံပြီးတော့စိတ်တကြပြီးတေသွားမှဆိုလို့ဖျားသခင်ကမခေါ်တာချစ်လို့အာမင်ဒါပေမဲ့တကယ်နိုးထားမှုတွေကိုသွားခြင်းနဲ့ဆိုရင်ဖျားသခင်အသုံးပြုမှုတကယ်ခံခြင်းနဲ့ဆိုရင်အဲ့ဒီယန္တူတွေကိုတော့ I am ready He I am take me ဖျားသခင်ကျွန်တော်တို့ကပြောရမယ့်အချိန်ဖြစ်တယ် Hallelujah use me now အသုံးပြုဖို့အတွက်ပြောရဲစမ်းပါ amen hallelujah ဒါကြောင့်ဆရာကြီး Randy Clark ကပြောလဲဆိုတော့ nota မှုတွေစုမတောင်းနဲ့တဲ့ကောင်းလေးတရားပြော nota မှုတွေသုံးဖို့ကျွန်တော်ဗိတ်သိမ့်ပေးပါတယ်မပေးဘူးတဲ့မှုတယ်ပြားတယ်ဘလို့ကျင်တယ်တဲ့မပေးဘူးတဲ့အားနဲ့ तू ကပြောလဲဆိုတော့ nota မှုအတွက်စုတောင်းနဲ့ तू ဟာတဲ့ကဘာမှာတဲ့အန်ရဲကြီးတဲ့စုတောင်းချက်ကိုတောင်းလိုက်တာတဲ့အမှုတော်ပါသုံးပါလို့ဘုရားသခင်ကိုသုံးပါသုံးပါအော်နေတဲ့သူတွေတဲ့သူတို့အကြောင်းမသိဘူးတဲ့အဘာဖြစ်လို့လဲတဲ့အဲ့ဒီဘုရားသခင်သုံးပါသုံးပါလို့အော်နေတဲ့သူတွေရာတဲ့ကဘာမှာအန်နေရဲ့အကြီးဆုံးဆူတောင်းချက်ပေါ်လက်တင်လိုက်တာနဲ့အတူတူပဲတဲ့မိခဲကိုကင်လိုက်တာနဲ့အတူတူပဲတဲ့ဘာကြောင့်လဲဆိုတော့အဲ့ဒီနိုးထားမှုအတွက်ဆူတောင်းဆက်ကပ်ပြီးသားသူတွေရာလေဆူတောင်းဆက်ကပ်ပြီးသားသူတွေရာလေပြေးရင်လည်းမလွတ်တော့တချို့တွေလေအမှုတော်ဆောင်းနေသုံးဖို့ဆိုပြီးတော့ခဏလေးကြောင့်ပင်မန်းတော့နားချက်ဒါပေမဲ့နားလို့ကလည်းမရဟိုမရောက်ဒီမရောက်ဖြစ်ကောအဲ့မှာဟိုဘက်မှာလည်းအသုံးမဝင်ဒီဘက်မှာလည်းအသုံးမဝင်အဲ့တော့ဘာပဲလုပ်ရတော့လဲဆိုပြန်လဲလာပေတရုလိုပဲကိုတော့သုံးမှာပိုက်ခွန်ဒီပိုင်းစွန့်ပြီးတော့ဆွတ်ဆက်လိုက်လာပြီးတော့မှအမှန်ကန်လိုက်လာပြီးတော့မှပြီးကြတော့ငားဒီပိုင်းသွားဖမ်းနေတယ်ယေရှုကပြန်လိုက်လာတာယေရှုကလိုက်လာတာမရဘူးဘယ်နေရာထိလိုက်ဆိုအဲ့ငားဖမ်းတဲ့နေရာထိလိုက်လာတယ်ယေရှုအဲ့ကြောင့်ဘုရားသခင်သုံးပါလို့ဆက်ကပ်ပြီးပတ်မပြေးနဲ့အဲ့ပတ်ပြေးတဲ့သူတွေဟိုမရောက်ဒီမရောက်ဖြစ်လိမ့်မယ်ကြောင်ဒီဘောကမှာဘောကမှာအလုံးအားပေးခြင်းတယ်ဖခင်ကအားလုံးခါနံပြီးခေါ်ခြင်းတယ်ဖခင်အားလုံးကိုလေဖခင် revival တွေကိုခေါ်ခြင်းတယ်ဒါပေမဲ့သင်ကအဲ့ဒီ revival ကိုယဉ်ဆိုင်ဖို့အတွက်ခွန်အားရှိပြီလားအဲ့ revival အတွက်အ
ပေးဖို့အတွက်အဖို့အခတွေအတွက်ခွန်အားရှိမှာဖရာသခင်သုံးပါလို့ပြောပြီးအဲ့သုံးခါအသုံးတော်ခံဖို့အတွက်သူ့ရဲ့ဗိတ်သိက်ကိုတည်ဖို့အတွက်သင်က ready ဖြစ်ပြီလားကျွန်တော်ကဒေးဗစ်ဟာဇော့ရှိမှာတခါလက်တင်ဆူတောင်းခံတော့ဒေးဗစ်ဟာဇော့ကဖျားရှင်နဲ့ double blessing ကိုဆေလွတ်ပါလေတဲ့ double anointing ကိုလည်းဆေလွတ်ပါလေတဲ့ double trouble ကိုလည်းဆေလွတ်ပါလေတဲ့ဟာကျွန်တော်ကမင်းကလေတဲ့ double blessing ကြတော့လိုချင်တယ်တဲ့ double ဗိတ်သိက်ချင်းကြတော့လည်းလိုချင်တယ်တဲ့မင်းက double trouble เนาะတကယ်ဟိုနှစ်ဆသောအဖို့အခနှစ်ဆသောဒုက္ခကြတော့မလိုချင်ဘူးတဲ့เนาะတချို့တွေကတောင်းတယ်လေဆရာဗိတ်သိက်ပါဗိတ်သိက်ပါအဲ့တော့ဗိတ်သိက်ပါဆိုအဲ့ဗိတ်သိက်နဲ့ဘာပါလဲဆိုတော့အဲ့ဗိတ်သိက်ချင်းကြောင့်ပေးရတဲ့အဖို့ခါလည်းတွဲပါတယ်တချို့တွေဆက်ခတ်တယ်လေကျွန်တော်ကဒီကနေစေလွတ်မယ် release လို့လုပ်ရအောင်အားလုံးက I receive ဆိုအဲ့ကမှဘာပါ receive လုပ်ပြီးသားလဲဆိုတော့လေအဲ့ဒါdeba trouble ba receive လုပ်ပြီးသားအဖိုးအခါပါတခါတည်း I receive ဆိုအဲ့ဒါဟိုမရောက်ဒီမရောက်ဖြစ်တော့တာပဲအဲ့အဖိုးအခါကိုမရင်ဆိုင်နိုင်ရင်ကြွတော့အကြောင်းလေ Israel တွေဘာကြောင့်ဘုရားသခင်ကတနာလို့ချစ်လို့အဲ့သူတို့မိဘတွေကိုတနာလို့သူတို့မိဘတွေမလွယ်ဘူးတဲ့အဲ့တော့ဒီမှာပဲတည်တာကောင်းတယ်ဆိုတခါတည်းပတ်ခိုင်းတာပတ်ရင်ပတ်ရင်လည်းနောက်ဆုံးလဲကြောင်မောပြီးချို့လဲကြီးပြီးတော့တည်သွားကြတယ်အဲ့အဖွဲတွေကဟိုဘက်ကိုမရင်ဆိုင်ရဲဘူးအမေကလေးတွေကတော့ခါနန်ပြည်ကိုဝင်ရင်ဆိုင်တဲ့အခါမှာ ready ပဲ ready ပဲ hallelujah အဲ့ဒီလူတွေနဲ့ဘုရားကလက်တွဲချင်တာအဲ့ဒီလူတွေနဲ့ဘုရားသခင်အလုပ်လုပ်ချင်တာအသက်ငယ်တဲ့သူတွေနဲ့အလုပ်လုပ်ချင်တယ်လို့ဘုရားကမပြောအတွေးခေါ်တဲ့မှာဘုရားသခင်နဲ့ပတ်သက်ပြီးစိတ်ချတဲ့မျိုးဆက်တွေနဲ့ဟိုမှာယောရှုနဲ့ကာလကအသက်မငယ်ဘူးကာလကခါနန်ပြည်ဝင်တော့85နှစ်တောင်ရှိပြီခါနန်ပြည်ရောက်တော့ကာလက85နှစ်အသက်ကြီးပြီကြီးတာငေတာနဲ့ဆိုင်တာမဟုတ်ဘူးနှလုံးသားနဲ့ဆိုင်တာအဲ့လိုနည်းနည်းမျှဟောရတယ်နော်ဒီမှာကြီးတာငေတာနဲ့မှာကြီးတာလည်းရှိတယ်ငေတာလည်းရှိတယ်ဆိုတော့နည်းနည်းကျွန်တော်တရားဟောတဲ့ကနည်းနည်းစင်ကြင်မှုလို့အဲ့တော့ဖရာသခင်ဟာဒီနေ့ဖရာသခင်ဟာဒီနေ့ဘာကိုတောင်းဆိုနေလဲဆိုလို့ရှိရင်နှလုံးသားမှာဖရာနဲ့ပတ်သက်ပြီးတော့ယုံရဲတဲ့စိတ်ချတဲ့မှန်ကန်တဲ့ generation တစ်ခုဗျာတောင်းဆိုနေတယ် hallelujah ကဘာဦးကျဲကိုတစ်ချက်လောက်ကြည့်ပေးပါကျွန်တော်နည်းနည်းလေးကျမ်းစာလေးနည်းနည်းသင်တာလေးတွေနည်းနည်းပြန်သွားမယ်เนาะကျွန်တော်နည်းငင်ရရင်နဲ့ကျမ်းစာလေးတွေသင်ရမယ်ချို့တွေတော့ဟောရင်လည်းရုပ်တော်လူသွားသလိုပဲ hallelujah praise the lord ကဘာဦးကျန်ခန်းကြီး73:1 ကျမ်းစာလေးလည်းနည်းနည်းဖတ်မှာเนาะအားလုံးကစာအုပ်တွေနဲ့ကျမ်းစာအုပ်တွေနဲ့ပြင်ဆင်ပြီးကျွန်တော်ကျမ်းစာမဖတ်ရင်နည်းနည်းမကောင်းအဲ့ကြောင့်နည်းနည်းလေးအားလုံးကတချို့ဆိုစာအုပ်တွေနေတာမဟုတ်စပွဲပေါ်မှာညာကြီးပဲမိုက်လူရှိနေအောင်ဘာပြောတချို့ဟာတွေကလူရှိနေတယ်နော်ကြီးလိုက်တာလေရုပ်တရက်ဆိုရင်ကျွန်တော်တော့လည်းကျွန်တော်စာအုပ်တွေဆိုလည်းအဲ့လိုညပတ်စုပ်ပြက်ကျွန်တော်ရေးတာတချို့ကပြောဆရာအဲ့လောက်ထိအများကြီးတာဘာပြောဖွင့်လိုက်ရင်လူချိန်တာပေါ့တဝလုံးဖတ်ပြီးပြီဆိုတဲ့သဘောပေါ့ Okay လောရရှိကျွန်တော်ကတခါတဝလုံးကျွန်တော် study လုပ်ရင်ကျွန်တော်ဟီဘရူးစာတွေရောဘာတွေရောလေကျွန်တော်စမ်းစာအုပ်ထဲမှာကျွန်တော်အကုန်ရေးတာဟီဘရူးလိုတွေရောဘာတွေရောရှိနေအများကြီးရေးတာအဲ့နဲ့တရက်လဲကြာအောင်ကျွန်တော်တရက်ဆူတောင်းလာခင်တယ်ပြီးလဲပြီးတော့စမ်းစာအုပ်အစ်စ်ကလေးလက်ဆောင်လာပေးဆရာတဲ့စမ်းစာအုပ်အစ်စ်တဲ့ဆရာအစ်စ်ယူတဲ့ဆရာအဟောင်းကျွန်တော်ပေးဆိုကျွန်တော်ဟာမအောင်အဒီဒီဟာတော့နတ်တယ်သူကကျွန်တော်ထုတ်တဲ့စာအုပ်တွေလုပ်နေတာမှသူကနည်းနည်းဝယ်ရအောင်မှအဲ့တော့သူကဘာလုပ်လဲဆိုတော့ကျွန်တော်ရဲ့လုံးဝဖွင့်ပြချက်တွေအနှစ်တွေလုံးဝ deep အကုန်လုံးမြုပ်ထည့်ထားတဲ့စမ်းစာအုပ်တော့လုံးဆိုတော့မချအောင်ပြတ်သားအောင်အစ်စ်ကိုကျွန်တော်ပေးတာကျွန်တော်ကစာအုပ်အစ်စ်ဆိုတော့လှန်ရင်တော့မှအကုန်လုံးကကက်နေလို့မနေခွာနော်ကျားအဟောင်းကြတော့သူကမျက်စိမိတ်ပြီးလှန်ရတော့ကွတိကြသူကဟုတ်ပြီကဘာဦးသုံးနှစ်မှာဗာပြောလဲဆိုတော့ထိုကအာဗြဟံဒီတိုးနွားစသည်တို့၎င်းရွှေငွေကို၎င်းအလွန်ရတတ်၏တဲ့နော်တိုးနွားစသည်တို့၎င်းရွှေငွေကို၎င်းအလွန်ရတတ်၏တဲ့အာဗြဟံဘုရားကကောင်းချီးပေးတယ်ကြောနောက်ထပ်ကောင်းချီးပေးတဲ့ကဘာဦး26အငယ်73မှာကြည့်ကြအောင်ကဘာဦး26အငယ်73ထိုပြည်၌ဣဇရေလမျိုးစေ့ကိုကျဲ၍တစ်နှစ်ချင်းတွင်အစတရာအော် sorry အငယ်73ပါဆိုထိုသူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏တိုးစုနွားစုကြွန်များနှင့်ပြည်စုံကြွယ်ဝ၏ထို့ကြောင့်ဖိလိတိလူတို့သည်သူ့ကိုညူဆူကြ၏ဣဇရေလလက်ထက်မှာအာဗြဟံလက်ထက်ထက်ပိုချမ်းသာတယ်ပ
ဖះဘယ်လိုပြောလဲဆိုအလွန်စီးစိမ်ကြီးတည်တိုင်အောင်တဲ့တိုးတက်လာတယ်။ဤဇက်လက်ထက်မှာရှိတဲ့လုပ်ငန်းတွေဟာသူ့အဖေလက်ထက်ကလုပ်ငန်းတွေထက်ပိုအောင်မြင်တယ်။အဖေလက်ထက်မှာမြင်ရတဲ့ blessing ထက်တားလက်ထက်မှာမြင်ရတဲ့ blessing ပိုကြီးလာတယ်။အဲ့ဒါသူ့ရဲ့မြီးလက်ထက်ကိုသွားရအောင်ကဘာဦးကျန်အခန်းကြီး30အငယ်43ကဘာဦး30အငယ်43မှာထို့သောရာကုန်၌စည်းစိမ်တိုးပွား၍တိုးစိတ်ကျွံ့ယောက်ျားကျွံ့မိမကလအုပ်မြီးအများရှိကြ၏တဲ့ဣဇလတ်ရာကုန်လက်ထက်လေရောက်တော့များသွားတယ်ပို့ပြီးတော့ရာကုန်လက်ထက်မှာပို့ချမ်းသာလာတယ်ပို့ချမ်းသာလာတော့လေသူကမိမတွေတော့မှသူအများကြီးယူနိုင်သွားတယ်နော်မိမအများကြီးယူနိုင်ဆိုတော့တော်တော်ချမ်းသာလို့ဖြစ်တယ်အဲ့လိုပြောလို့အဲ့လာလို့တော့အတူယူဖို့မဟုတ်လွယ်သွားဦးမယ်နော်ညီကိုတို့အလွယ်မယူကြနဲ့အဲ့ဒီမှာဘာဖြစ်လဲဆိုရင်ရာကုန်လက်ထက်ကြတော့ပိုချမ်းသာသွားတယ်ပိုပြီးအောင်မြင်လာတယ်ယောသက်လက်ထက်ရောက်တော့မိသားစုပဲချမ်းသာတာမဟုတ်ဘူးယောသက်လက်ထက်ရောက်တော့သူ့ရဲ့တိုင်းပြည်နဲ့လူမျိုးတွေကိုပါပြန်ကျွေးနိုင်တာအာဗြဟံချမ်းသာတယ်ဣဇက်လက်ထက်ရောက်တော့ပိုချမ်းသာတယ်ຢາກົກເລັດຍောက်တော့ປູຊັ້ນດາຍໍທະເລັດຍောက်တော့ປູຊັ້ນດາວ່າແດ່ blessing and anointing ກະມຍော့ຕົວຜູ້ບາຜິດເລີຍໂຊ anointing ກະຕັດລະອພີເລັດມາມຽນຍາແດ່ miracle ທັດຕາເລັດມາມຽນ miracle ປູມຽນລະອະພີເລັດມາມຽນຍາແດ່ບૈດເຕັກຊິນທັດຕາເລັດມາມຽນຍາບૈດເຕັກຍາປູຕັດລະປູມຽນຍາကဘာဦးကျန်ခန်းကြီး26ကိုပြန်ကြည့်ပေးပါဦးကဘာဦး26ဟုတ်26အခန်းငယ်ဘလောက်ပါလဲဆိုရင်အခန်းငယ်18ကိုဖတ်ပေးပါအခန်းငယ်18ကဘာဦး26အငယ်18ထိုအခါဣဇက်သည်အဘအာဗြဟံကျွန်တို့တူး၍အဘသေသောနောက်ဖိလတိလူတို့ဖို့သောရေတွင်တို့ကိုတူးဖို့ပြန်၍အထက်ကအဘသမုတ်သောအမည်ဖြင့်သမုတ်လေ၏ဒီမှာဘာပြောလဲဆိုရင်အဘအာဗြဟံကျွန်တို့တူး၍အဘသေသောနောက်ဖိလတိလူတို့ပြန်ဖို့ထားတဲ့ရေတွင်ကိုပြန်တူးတယ်ပြီးတော့အဘအရင်တော့ခေါ်တဲ့နမည်နဲ့ပြန်သမုတ်တယ်အဖေလက်ထက်တုန်းကတူးခဲ့တဲ့စီးပွားရေးတွေအောင်မြင်မှုတွေကြွယ်ဝမှုတွေဖျားချီးမြောက်ခြင်းတွေဘူဘီလက်ထက်မှာမြင်ခဲ့ရတဲ့ဟာတွေကိုဘသူတွေကပြန်ပြီးတော့မြုပ်လိုက်လဲမြေမြုပ်လိုက်လဲဆိုလို့ရှိရင်ယန်သူတွေဖိလတိလူတွေမနာလိုတဲ့သူတွေကျွန်တော်တို့ရဲ့ယန်သူကတော့ယောဟန်10အငယ်10မှာပါတဲ့ယန်သူတခိုးသည်ခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းကသာလာတတ်၏တဲ့ငါမူကငါတို့တို့သည်အသက်နဲ့လွတ်ယုံများမကအသက်နဲ့ပြည့်စုံစေခြင်းကလာ၏တခိုးကတော့ဘသူလဲယန်သူကတော့ဘသူလဲစာတန်ပဲခိုးဖို့တက်ဖို့ဖြည့်ဆည်းဖို့ကျွန်တော်တို့ရဲ့ယန္တူစာရန်ကဘာတွေကိုမြုပ်မြေမြုပ်ပလိုက်ပြီလဲဆိုလို့ရှိရင်ဘိုးဘီးတွေလက်ထက်ကအောင်မြင်မှုနဲ့ဖျားနဲ့တွာလာခြင်းဗိသိက်ခြင်းကောင်းကြီးမင်္ဂလာနိုးထမှုတွေကိုယန္တူတွေကဘာလို့လဲဆိုမြေမြုပ်ပလိုက်တယ်အဲ့ခါမှာယန္တူကခရိယန်သာသနာထဲမှာအတွေးခေါ်အသက်တွေအမြင်အသက်တွေကိုထည့်လာတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒါတွေကတမန်တော်ခေတ်အတွက်အဲ့ဓာရီကဓမ္မဟောင်းခစ်အတွက်အဲ့ဒါငါတို့လက်ထက်မှာမရှိတော့ဟဲ့အဲ့ဒါကဟိုခစ်အတွက်အဲ့ဒါ23ရာစုမှာမရှိတော့ဘူးကျွန်တော်အခြားသောဘာသာစကားပြောပြောချင်းနေမှာကျွန်တော်ကတတ်သိခံတယ်အခြားသောဘာသာစကားကျွန်တော်စရအရင်လိုချင်ခဲ့တာတော်တော်ကြာသွားတယ်မရလိုက်ဘူးတကယ်တော့ရပြီးသားမပြောရဲပဲနဲ့မပြောပြစ်တာနောက်မှသဘောပေါက်တယ်အဲ့ဒါနဲ့ကျွန်တော်ကပြောတော့ပြောတော့ကျွန်တော်ပျော်ပြီးတော့တတ်သိခံလိုက်တာတတ်သိလဲခံတော့အဲ့ဒီကဆရာထလာပြီးတော့ခုနညီလေးဂျောရှုဝါပြောသွားတာတခုမှမမှန်ဘူးလားဟာငါပြော်ပြီးတက်တေခံတာ तू ကတခုမှမမှန်ဘူးပြောတော့လူသားသူကြမှာတော်တော်အဆက်ခွဲသလိုဖြစ်တာတော်တော်ခံစားရတယ်အဲ့ဒါနဲ့ကျွန်တော်ကို तू ကပြောပြီးလက်ကြောဘာပြောလဲဆိုတော့အဲ့ဓာတွေကတမန်တော်ခင်မှာရှိခဲ့တာဒီ27ရာစုမှာမရှိတော့ဘူးလို့ तू ကပြောတယ်စာတန်ကဒီနေ့အသင်းတော်နဲ့ယုံကြည်သူတွေကြားထဲမှာဝိညာဉ်စုကျေးဇူးတွေကို तू ကမြေဖို့လိုက်ပြီအဘအာဗြဟံလက်ထက်မှာရှိခဲ့တဲ့ကောင်းကြီးမင်္ဂလာတွေအာဗြဟံလက်ထက်ဣဇက်လက်ထက်ယာကုပ်လက်ထက်ပေတရုလက်ထက်ပေါလုလက်ထက်မှာရှိခဲ့တဲ့အသင်းတော်အတွက်ဘုရားသခင်ပေးထားတဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့ဝိညာဉ်စုကျေးဇူးတွေကိုဒီနေ့အသင်းတော်တွေကမရှိတော့ဘူးမရှိတော့အနာတွေငိမ့်နေဆိုတာမရှိတော့တကိုးပြတယ်ဆိုတာမရှိတော့စူပါနက်ချရယ်ဆိုတာမရှိတော့ဘူးပရောဖက်ဆိုတာမရှိတော့ဒီနေ့ဘာလို့လဲယန်သူတွေကမြေဖို့လိုက်တယ်
ဒါပေမဲ့ကျွန်တော်တို့ကတော့တာမန်တယ်အတော့ဣဇက်ဣဇက်ကတော့ဗာလဲရန်သူတွေဖို့ထားတဲ့ရေတွင်းကိုဗာပြန်လို့ဆိုပြန်တူးတယ်တဲ့ဒီနေ့မြန်မာနိုင်ငံမှာပြန်တူးမဲ့ generation မျိုးဆက်ကိုဘုရားကပြန်တူးမယ်အာမင်သင်တို့ကနိုးထမှုပြန်တူးမဲ့သူအာမင်ကျွန်တော်ကကျတော့သင်တို့တူးတဲ့သူ hallelujah အဲ့မှာတူးတူးတွေ့သင်တို့ကကျနိုးထမှုတူးမယ်ကျွန်တော်ကကျသင်တို့ပြန်တူးတယ်အဲ့မှာပြန်ထွက်လာတယ်သင်တို့ကအဲ့ခါကျရင်သင်တို့ကဘာလို့မလဲသင်တို့ကပြန်တူးမယ်ဒီနေ့ဘုရားသခင်ကနိုးထမှုရေတွင်ရေတွင်ဆိုတာတန်ရှင်းသောဝိညာဉ်တော်ပုံစံဘုရားသခင်ကဟေရှာယစနစ်မှာဘယ်လိုပြောလဲဆိုတော့သင်တို့ဒီဝမ်းမြောက်သောစိတ်နဲ့ကဲတင်ချင်းစမ်းရည်တွင်းလို့နိုင်တဲ့ရေခတ်ကြလိမ့်မည်ရေခတ်ကြလိမ့်မည်ကဲတင်ချင်းစမ်းရည်တွင်းဘာပြောချင်တာဒီရေဒီတန်ရှင်းသောဝိညာဉ်တော်ရေဒီရေတွင်းဒီပါလေဝိညာဉ်တော်ရဲ့ရေဒီရေတွင်းကိုဘုသူတွေပြန်ဖို့လေရန်သူတွေကမြေဖို့လာတာမကျွန်တော်တို့ကဒီနေ့နိုးထမှုတန်ရှင်းသောဝိညာဉ်တော်ရဲ့ရေတွင်းတွေကိုမြန်မာနိုင်ငံမှာပြန်တူးရမယ်ကဘာမှာပြန်တူးရမယ်ဩစတြေးလျနိုင်ငံမှာပြန်တူးရမယ်ကဘာမှာစာတန်ကမြေဖို့ပလိုက်ပြီကျောင်းကဘာမှာခရိယန်ရဲ့သာသနာမှာနိုးထားတဲ့သူတွေနဲ့နိုးထားမှုလုပ်ချင်တဲ့သူရဲ့အရေးအတွက်ကိုပြောရင်ရှားတယ်အမေအခုတော့ဖခင်ပြန်တူးနေတယ်ပြန်တူးနေတယ်ဒီနေ့ပေါ်လာတော့မယ်မြန်မာနိုင်ငံထဲမှာပေါ်လာတော့မယ်ဒီထဲမှာမြန်မာပြည်ရဲ့နေရာအစုံကသူတွေပါဝင်ကြတယ်ဩစတြေးလျနိုင်ငံပါဝင်တယ်ဂျပန်ပါဝင်တယ်ကိုရီးယားပါဝင်တယ်နေရာတိုင်းကသူတွေဒီမှာရှိကြတယ်ဖေကဘာလို့တော့မလဲဆိုတူးခွင့်အရင်တော့ကတူးမဲ့သူတွေကိုကျွန်တော်ကတူးဖို့အတွက်ကလေကျွန်တော်တူးခွင့်ရတယ်မလေးရှားမှာပဲတူးခွင့်ရတယ်မလေးရှားမှာတူးခွင့်ရတယ်အဲကြောင့်မလေးရှားလူတွေမနေညာဆိုရင်အစီအစဉ်မှာအရန်တက်တည်ခံတယ်ကျွန်တော်ကပေးမခံအောင်တို့နော်မိုက်မဖွင့်ပေးဘူးဘာကြောင့်လဲဆိုတော့တို့ကတူးနေကြမြင်နေကြဆိုတော့ကျွန်တော်ကတို့မပြောနဲ့တော့ experience အသက်တွေနော်ရတဲ့သူတွေပဲကျွန်တော်တို့ကြတော့တစ်ချိန်လုံးကျွန်တော်နဲ့မလေးရှားမှာနေခဲ့တဲ့ကာလမှာတို့က miracle signs and wonders ဆိုတာတစ်ချိန်လုံးမျက်စိမှာခဏခဏမြင်နေကြတခါလေကြရင်မြင်လုံးလို့ကျွန်တော်ရဲ့တချို့ desire တွေဆိုဘာလို့ပြောလဲဆိုတော့ကျွန်တော်တော့တခါလေကြဆရာဘုရားသခင်အသက်တွေဖွင့်မပြအောင်လားဒါပေမဲ့လှုပ်လိုက်တယ်ကျွန်တော်လှုပ်နေကြဆရာဒီနမိတ်လက္ခဏာတွေကဒါကိုယ်တွေအတွက်ကယူသွားရင်တော့မယ်လာတာတော့ဆရာဘုရားသခင်အသက်တွေပေါ်ဖွင့်ပြအောင်လာတယ်ကျွန်တော်တော့လုပ်လိုက်သေးတယ်အဲ့ဒီလိုပါဖြစ်သွားဒီမှာဘုရားသခင်ကကျွန်တော်ဒါပေမဲ့ဒီကာလမှာကြတော့ဒီကဘာလုံးမှာရှိသလိုတူးခွင့်ရတူးခွင့်ရအာမင်အဲ့နေရာတိုင်းကျွန်တော်တို့မရောက်နိုင်ဘူးဒါပေမဲ့အဲ့မှာတူးမဲ့သူတွေဒီမှာရှိနေတယ်တူးမဲ့သူတွေဒီထဲမှာပါနေတယ်ဟာလေလုယားဒီမှာတူးတော့မဲ့သူတွေရေတွင်းတူးမဲ့သူတွေရေတွင်းအတူသမားတွေဒီထဲမှာအများကြီးရှိတယ်ရေတွင်းတူးမဲ့သူတွေအဲ့လူတွေကိုဖျားကမြန်မာလူမျိုးတွေအတွက်ပြင်ဆင်နေတယ်လို့ကဘာအတွက်လည်းမြန်မာကိုသာသနာပြန်ပြုတ်ဖို့အတွက်ဖျားသုံးဖို့အတွက်ပြင်ဆင်နေတယ်ဣဇက်ကဘာလုပ်လဲဆိုတော့အဘအာဗြဟံလက်ထက်ကဟာကိုပြန်ဖို့တယ်စမစ်ဝီလ်စ်ဂယ်ဝါစ်ကလက်ထက်တော့ကတည်တဲ့သူတွေအများကြီးရှင်နေ။ကဘာမှာခေအရန်ကြာခဲ့တဲ့ဆရာကြီးတစ်ပါးရှိတယ်။တမန်တော်တွေပြီးတဲ့ခေမှာသူ့နာမည်ဘယ်လိုခေါ်လဲဆိုတော့ Patrick လို့ခေါ်တယ်။ Patrick Saint Patrick လို့ခေါ်တယ်။ Saint Patrick ကလူတွေအများကြီးပြန်ထတယ်။ဘလောက်တောင်ကြာတဲ့အလောင်းတွေတောင်ပြန်ထဆုံးနှစ်ပတ်လောက်တည်သွားတဲ့သူတွေလနဲ့ချီတည်သွားတဲ့တင်းချိုင်းကုန်းကအလောင်းတွေတောင်ပြန်ထတယ်။ရက်ဆက်တယ်။ရက်ဆက်တယ်။တည့်ရမှာရွာတရွာကိုရောက်တော့အဲ့မှာရှိတဲ့မုတ်ဆိုးမနှစ်ယောက်ကသူ့ကိုလှမ်းပြောတယ်ငါတို့နိုင်ငံမှာတဲ့ငါတို့မြို့မှာရေမရဘူးတဲ့ရေလိုချင်တယ်လို့ပြောတော့ဘာလုပ်လိုက်လဲဆိုတော့ပက်ထရစ်ကအမိန်ပေးလိုက်တာရေတွေပေါက်ထွက်လာတယ်ဟာလေလုယာအဲ့မှာရေတွေအများကြီးထွက်လာပြီးတော့ရေတွေရောက်လာတယ်အဲ့နဲ့နမိတ်လက္ခဏာပက်ထရစ်ရောက်တယ်လို့သတင်းကြတော့ဘုရင်ကနိုင်ငံဘုရင်ကအဲ့ပက်ထရစ်ကိုခေါ်လိုက်တယ်သူ့သားနဲ့သူ့သမီးတည်သွားလို့တဲ့အလောင်းအဲ့အလောင်းကနှစ်ပတ်လောက်ကြာပြီးတင်းကြိုင်းမှာဒါနဲ့စိန်ပက်ထရစ်ရောက်တော့ပြန်ပေါ်ပြီးတော့အလောင်းမှာပြန်ဆူတောင်းလိုက်တာတင်းကြိုင်းနဲ့အလောင်းနဲ့ပြန်ထလာတယ်ဟာလေလုယာဒါတွေကဘာဖြစ်လဲဒီနိုးထမှုတွေကပျောက်ကွယ်ခဲ့ပြီယေရှုကတပည့်တွေကိုမှားခဲ့တယ်အကျမ်းမာသောသူတို့လက်ကိုတင်၍ချမ်းသာပြီတေသောသူတို့ကိုထမြောက်စေကြလော့နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့
လူတော်သူတို့တန်ရှင်းစေကြတော့ဒါမဲ့နောက်ပိုင်းမှာခရိယန်သာသနာနဲ့ယုံကြည်သူတွေရဲ့ life ကဘာဖြစ်လာလဲဆိုတော့ယေရှုခိုင်းတဲ့အလုပ်တွေထက်ကျွန်တော်တို့ဟာ tradition နဲ့ကျွန်တော်တို့ဟာဘာသာရေး religion သက်သက်ပဲကျမ်းစာဖတ်တဲ့အစားရှောင်းနဲ့ဆုတောင်းနဲ့ဘုရားကျောင်းသွားတယ်ဧဝံဂေလိဟောဖို့တွေ노ထားမှုလုပ်ဖို့တွေယေရှုခိုင်းခဲ့တဲ့ဟာတွေပင်လေအသင်းတော်တွေထဲမှာပျောက်ပါတယ်ယုံကြည်သူတွေကကျမ်းစာသင်တန်းတွေသွားတာပျော်လာတယ်အဲ့လိုပြောလို့မပြောဘူးပျော်တာမကောင်းလို့မပြောဘူးအဲ့ဒါနဲ့ကျေနပ်နေတယ်ယေရှုရောက်တဲ့ကာလတုန်းကလည်းဂျူးလူမျိုးတွေကဖျားနဲ့ကြားထဲမှာသူတို့ကနိုးထမှုမရှိတော့ဘဲနဲ့ဘာသာရေးဖြစ်လာတယ်ဖာရီရှဲတွေယေပရောဟိတ်တွေဇတုကဲတွေဂျမ်ပြူဆရာတွေကနိုးထမှုလုပ်တဲ့ဗတ္တိဇံဆရာယောဟန်ကိုသူတို့မကြိုက်ဘူးယေရှုကိုသူတို့မကြိုက်ဘူးဖွင့်ပြချက်တွေနဲ့နမိတ်လက္ခဏာတွေနဲ့ရောက်လာတဲ့သူတို့ကဲ့ရဲ့ကြတယ်အမျိုးမျိုးတိုက်ခိုက်ကြတယ်ကြောက်ခဲနဲ့ပေါက်ဖို့ကြံစီကြတယ်တဖြည်းဖြည်းနဲ့ဂျူးလူမျိုးတွေရဲ့ဘာသာကလည်းတဖြည်းဖြည်းနဲ့ relationship ပျောက်သွားပြီးတော့ဘာသာရေးဖြစ်သွားတယ်လို့ပဲ Christian တွေရဲ့ဘာသာကလည်းယေရှုနဲ့ကြားမှာရှိတဲ့ relationship ပျောက်သွားပြီးတော့ဘာသာတရားဖြစ်လာတယ်။နောက်ပိုင်းမှာလူတွေကဘာသာတရားတက်ကျမ်းစာတွေပဲတက်ပဲ။အဲ့ဒီလိုဖြစ်နေတဲ့ကာလမှာဣဇက်လိုပုံကိုယ်တွေလိုအပ်တယ်။ဣဇက်လိုပုံကိုယ်တွေကဘာလုပ်မဲ့သူတွေလဲဆိုတော့အဲ့ဒီ노ထမှုတွေကိုပြန်ပြီးတော့တူးဖော်မဲ့ generation တွေဖြစ်ပါတယ်။အဲ့ကျွန်တော်ဒီနေ့ကောင်းစဉ်ကဘလို့လဲဆိုတော့ next generation လို့ခေါ်တယ်။နောက်မျိုးဆက်နောက်မျိုးဆက်တွေကဘလို့အသက်ရှင်ကြမလဲ။သင်တို့အားလုံးဟာအချို့ကလူကြီးတွေကပြောမလို့ဟဲ့နင်တို့ကနောက်မျိုးဆက်မဟုတ်ဘူးအသက်ရှင်သေးသေးသင်ဟာနောက်မျိုးဆက်ဖြစ်တယ်။အာမင်။အဲ့တော့သင်တို့ဒီနေ့နောက်လာတဲ့ generation တွေကအရှိက generation တွေရဲ့ no ထမှုတွေကိုပြန်ဖော်မလားကိုယ့်လက်ထက်မှာမြေကြီးနဲ့ဖို့မလားတချို့တွေက next generation ကဒီနေ့ဘာလုပ်နေလဲမြေကြီးနဲ့ဖို့နေတယ်။ဖျားသခင်ရတက်နိုင်ခြင်းတွေကိုမြေကြီးနဲ့ဖို့နေတယ်။မဖျားဒီမှာအားပေးခြင်းနဲ့ကျွန်တော်တို့ကတော့အဲ့ဒီ노ထမှုတွေကိုတူးဖော်မဲ့မျိုးဆက်တွေဖြစ်တယ်။ hallelujah ။အဲကြောင့်ကျွန်တော်ကျမ်းစာလေးကိုကြည့်အောင်ဘယ်လိုသွားမလဲဆိုရင်ဓမ္မအရာဆိုရင်စတုတ္တဆောင်အခန်းကြီး1မာယာနဲ့စတုတ္တဆောင်အခန်းကြီး1အခန်းငယ်ခုနှစ်ကနေစဖတ်မယ်ခုနှစ်ကနေပြီးတော့6ဒီကျွန်တော်တို့ဖတ်ကြမယ်ခုနှစ်ကနေ6ပရောဖက်အမျိုးသား9ချိတ်တို့သည်အဝေးကကြည့်ရှုခြင်းကတွား၍ရက်နေကြ၏ထိုသူ2ယောက်တို့သည်ယော်ဒန်မြစ်နားမှရက်နေကြ၏အေလိယသည်မိမိဝတ်လုံကိုယူ၍လိတ်ပြီးမှရေကိုရိုက်တဲ့ဖြစ်ရေဒီတစ်ဖက်တစ်ချက်ကွဲ၍ထိုသူနှစ်ယောက်တို့သည်မြေပေါ်မှရှောက်သွားကြ၏မြစ်တစ်ဖက်သို့ရှောက်သောအခါအေလိယားကသင်နှင့်ငါမကွာမီငါ၌တစုံတစ်ခုသောစုကိုတောင်းလောဟုအေလိရှေအားဆိုရင်အေလိရှေကကိုတော်ဝိညာဉ်နှစ်ဆသောအဖို့ကျွန်ုပ်ပေါ်မှာရှိပါစေသောဟုတောင်းတော်အေလိယားကသင်သည်ရခဲသောစုကိုတောင်း၏သင်သည်ရခဲသောစုကိုတောင်း၏ next generation ၏အေလိယားရဲ့အနီးကပ်နေခဲ့တဲ့တပည့်တည်းအေလိရှေမဟုတ်အေလိရှေမတိုင်ခင်တပည့်တယောက်ရှိတယ်အဲ့ဒီတပည့်ကဘယ်တပည့်လဲဆိုတော့အေလိယားကကောင်းငင်ကနေမိုးရွာဖို့အတွက်ကာရမေလတောင်မှာခုနှစ်ခါဆုတောင်းလုံးကပင်လယ်မှာသွားပြီးမိုးရွာမရွာသွားကြည့်ခဲ့တဲ့တပည့်ဖြစ်တယ်အဲ့ဒီတပည့်ကအေလိယားရဲ့ပထမဦးဆုံးအနီးကပ်နေခဲ့တဲ့တပည့်ဒါမဲ့အေလိရှေကတော့အဲ့ငယ်သားပြီးနောက်မှပဲအစားထိုးခြင်းခံရတဲ့တပည့်ဘာကြောင့်လဲဆိုတော့ပထမငယ်သားကလေအေလိယားကမိုးအကြီးအကျယ်ရွာတော့မယ်လို့အာဟတ်ကိုတောင်သူကပြောပြီးသွားပြီအာဟတ်မင်းကိုတောင်မိုးကြီးကျယ်အဲ့ငယ်သားကိုပြောတယ်မိုးရွာပြီလားသွားကြည့်တော့ငယ်သားကလေပထမတစ်ခါသွားကြည့်ကိုတော့လည်းမတွေ့ဘူးလေဟာအဖေဝိညာဉ်ဖခင်အဖေကမိုးရွာတော့မယ်လို့ပြောတယ်ငယ်သားကမတွေ့ဘူးတဲ့။ဘာမှပြဿနာရှိလဲဆိုတော့ငယ်သားကလေမျက်စိမှာပြဿနာရှိတယ်။တချို့တွေမှာမျက်စိမှာပြဿနာရှိတယ်။ဘုရားသခင်노ထမှုလောက်တော့မယ်နော်မိုးကြီးကျယ်ရွာတော့မယ်နော်ပြောတဲ့အချိန်မှာဆရာကျွန်တော်အသက်တာတွေကခန်းချောင်းနေဆရာကျွန်တော်အသက်တာတွေကခန်းချောင်းနေတယ်ဆရာဒီက노ထမှုဖြစ်တော့ပါမယ်ဆိုဒီမှာအဲ노ထမှုတွေစိတ်လုံရှားမှုမရှိဘဲနဲ့ဟိုငယ်သားလိုပဲကိုတော့မတွေ့ဘူးနော်သူက negative တမမတွေ့ဘူးနော်ကို
တကယ်မတွေ့တာလဲပါအဲ့မတွေ့တာဟောပြဿနာမြင်စေခြင်းနဲ့ဘုရားသခင်ဟာဟာလေလုယာဟာလေလုယာဘယ်နှယောက်ခံစားနေရလဲအခုကြီးစွာသောမိုးတွေရွာတော့မယ်ဘယ်နှယောက်ခံစားလက်ထောင်ပြအောင်ခံစားရတဲ့သူတွေကြီးစွာသောမိုးတွေရွာတော့မယ်အဲဒါအီလိရှဲတို့ဖွဲ့ပရမငေသားကြတော့အဲ့လိုမဟုတ်ဘူးပရမငေသားကြတော့မတွေ့ဘူးပဲလားဒုတိယတစ်ချိန်သွားကြည့်ခိုင်းတယ်အဲ့ဒါနဲ့โอเคပထမတစ်ချိန်မင်းအဆင်မပြေဘူးဆိုတော့နှစ်ခါသွားကြည့်ဒုတိယတစ်ချိန်ကြည့်တော့လဲမတွေ့တတိယတစ်ချိန်ကြည့်တယ်မတွေ့ဘုရားသခင်သင်တို့ကောင်းကြီးပေးတော့မယ်နော်ကောင်းကြီးပေးတော့မယ်မိုးတွေအကြီးအကျယ်လာတော့မယ်နော်ဆရာမတွေ့ဆရာကျွန်တော်ဘန်းအကောင့်ထဲမှာမတွေ့သူများဘန်းအကောင့်ထဲမှာတွေ့ကျွန်တော်ဘန်းအကောင့်ထဲမှာဆရာမတွေ့ no ဘန်းအကောင့်ထဲမှာဘာကြောင့်မတွေ့လဲဆိုတော့ตัวจี้สวาดโมซอเนเนมยาတော့ဘန်းထဲမှာနံပါတ်ကမဆန့်လို့မတွေ့တာฮาเลลูยาတချို့ကြတော့အဲ့လိုမြင်တာတတိယတစ်ချိန်သွားကြည့်တော့လည်းမတွေ့စတုတ္ထတစ်ချိန်ကြည့်တော့လည်းမတွေ့နောက်ဆုံးဘယ်နှချိန်ကြည့်ရလဲဆိုတော့9ချိန်မြောက်ကြမှာပဲမိုးရွာတော့မယ့်ဟာကိုလူလက်နဲ့တူတဲ့မိုးတိမ်ကိုသူတွေ့တယ်လူလက်လောက်ပဲရှိတဲ့လက်တဆုပ်စာလောက်ပဲရှိတဲ့အချင်းလိုပဲပေါ့မိုးတိမ်ကလေးတစ်ခုသူတွေ့တယ်အားနဲ့အေလိရှဲချက်ချင်းပြောတော့ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး18မှာသူချက်ချင်းပြောတယ်ဘာပြောလဲဆိုလို့ရှိရင်အခန်းငယ်44မှာ44မှာအခန်းငယ်44မှာကြည့်ကြည့်ရအောင်18အငယ်44မှာခုနကြိမ်မြောက်တော့ခါလူလက်နဲ့တူသောမိုးတိမ်ငယ်တစ်ခုပင်လေတဲကတက်လာပါသည်ဟုဆိုတော့အာဟတ်မင်းထံသို့သွားတော့မိုးရွာ၍စီးတားမြီကိုစိုးရင်စရာရှိသောကြောင့်မင်းကြီးပြင်ဆင်၍ပြန်သွားမြီအကြောင်းရှောက်ထားတော့ဟုမှားလိုက်လေ၏။အာငယ်သားကိုအကြီးကျယ်ပြောရင်တော့သွားတယ်တရားသွားဟောတယ်ဘသူဟောရမှာလဲအာဟတ်ကသွားဟောရမှာလဲကိုဘာဟောရမှာလဲမိုးအကြီးကျယ်ရွာတော့မယ်တဲ့အစီးတားတွေမဖြစ်ခင်နဲ့မြန်မြန်ပြင်ဆင်လို့ပြောလိုက်တယ်ဟာအေလိယားရဲ့ဖျားပေါ်စိတ်ချတဲ့အရာကိုကြည့်ကြည့်တွေ့တဲ့မိုးကအခုမှမိုးတိမ်တိတိလေးအခုမှတက်လာတာအမေအေလိယားကရေးလေဘယင်ကိုတောင်မှပြင်ဆင်ဖို့အတွက်တရားဟောခိုင်းနေပြီဒီမှာကျွန်တော်လည်းဒီမှာရှေ့သူတွေကိုအေလိယားလိုပဲစမှားပြီမိုးတိမ်တိတိလေးပဲတွေ့သေးပေမဲ့အခုကျွန်တော်တို့ Miracle Group မှာငါ့ကျွန်တော် Miracle အစီအစဉ်တွေမှာတို့တွေ့နေပဲအဲ့ဒါမိုးတိမ်တိတိပဲရှိတယ်ဒီတက်ကြီးတာတွေကမကြခင်တင်တော့မြို့မှာလာမှာအခုဒီမိုးတိမ်တိတိလေးကိုတင်ရဒီဇွန်မီတင်မှာတွေ့တဲ့အခါဒီမိုးအကြီးကျယ်လာတော့မယ်ငါအဲ့အတွက်ပြင်ဆင်ရမိုးအကြီးကျယ်လာတော့မယ်အဲ့ဒါငါတို့မြို့မှာငါတို့မြို့မှာ노တောင်မှာအဲ့အတွက်ငါပြင်ဆင်ရတော့မယ်ဟာလေလုယာရှာခါဘာရဘာစန်တာဘုရားသခင်ကျွန်တော်တို့ပြင်ဆင်ခိုင်းပြီဒီမှာကြည့်ကြည့်မိုးတိမ်ကတိတိလေးတွေ့တာအဲ့တိတိလေးတောင်မှာခုနှစ်ခါမြောက်မှာတွေ့တာခုနှစ်ခါတော့စိတ်ရတယ်တချို့တွေနမိတ်လက္ခဏာရဖို့တွေတစ်ခါတော့စစ်ပြီးတော့စိတ်တက်ကြဘုရားသခင်ကဖြစ်မယ်ပြောဖြစ်လဲမဖြစ်ဘူးဥပမာအေလိယားလို့ပရောဖက်တောင်ခုနှစ်ခါစစ်ခိုင်းရတယ်ဟာလေလုယာတော့ဒီအနာရောဂါငြိမ်းချင်းတွေသွားလုပ်တဲ့အခါမှာတစ်ခါလေတင့်ကိုမပြောက်တဲ့အရာတွေမြင်လာတဲ့အခါတင့်စိတ်တက်ကြလိမ့်မယ်အဲကျွန်တော်အားပေးခြင်းတယ်အေလိယားတောင်ခုနှစ်ချိန်စစ်ခိုင်းတယ်ခုနှစ်ချိန်စစ်တဲ့ချိန်မှာတွေ့တဲ့မိုးကအကြီးကြီးတွေ့တာလားတိတိလေးတွေ့တာလားတခါတခါမှာတင်ခုနှစ်ကြိမ်စစ်ခိုင်းတဲ့အခါတေးသေးလေးပဲနမိတ်လက္ခဏာတွေ့ရင်တွေ့လိမ့်မယ်။ဒါပေမဲ့တင်ဘာမြင်ရမလဲ။ကြီးစွာသောမိုးတွေရွာတော့မယ်လို့တင်မြင်ရမယ်။ဟာလေလုယာ။အာမင်။ဒီမှာရှေ့သူတွေအားလုံးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ။တင်တို့အားဖြင့်ဘုရားသခင်ကြီးစွာသောမိုးတွေမြန်မာနိုင်ငံမှာရောက်လာခြင်းနဲ့ဩစတြေးလျကိုရောက်လာခြင်းနဲ့ကမ္ဘာကိုရောက်လာခြင်းနဲ့အဲ့အတွက်ကမ္ဘာအနေအားအရေးကပါဝင်တဲ့ညီကူမောင်နှမတွေအားလုံးတင်အခုမြင်ရတာလူလက်လောက်ရှိတဲ့မိုးတိမ်တွေတချို့တွေ့တော့မတွေ့သေးဘူး။မတွေ့သေးရင်ထက်စစ်ထက်စစ်ထက်စစ်ဘုရားသခင်ကဒီနေ့ထပ်ပြီးတော့စစ်ဆေးပါထပ်ပြီးလက်တွေ့သွားလို့ဟောကြည့်ဆူတောင်းကြည့်ဒီနေ့နမိတ်လက္ခဏာတွေစလို့ကြည့်ခဏခဏသွားရင်လှုပ်ရင်လှုပ်ရင်လည်းလူလက်နဲ့တူတဲ့မိုးတိမ်လောက်လေးကိုသင်စားတွေ့ရလိမ့်မယ်အဲအေလိယားကတော့ဘာပြောလဲဆိုတော့ဟာမဖြစ်ဘူးတဲ့မဖြစ်ဘူးမိုးကအကြီးကျယ်လာတော့မယ်ဒါအေလိယားဖြစ်တယ်ဟာလေလုယာမအေလိယားလိုလူတွေဘယ်နှယောက်ရှိလဲအေလိယားလိုလူတွေကဘာလဲတွေ့တဲ့နမိတ်လက္ခဏာအသေးသေးလေးဒါပေမဲ့ तू ကကြိုးစင်းတာဟာမဖြစ်ဘူးတဲ့ဟာမဖြစ်ဘူးတဲ့ကြိုးပြင်ဆင်ရတော့မယ်ကြိုးပြင်ဆင်ရတော့မယ်ကြိုးပြင်ကျွန်တော်ခံစားရတယ်အခုဒီမှာဒီမှာလူအယောက်တရာကျော်ဟာအပတ်တိုင်းအပတ်တိုင်းမှာကျွန်တော်ကြုံကြည့်တယ်ဒီလူတရာလေးတခါတလေအစ်စ်တွေမဟုတ်ဘူးအမြင်နှာထောင်နေတဲ့သူတွေအမြင်နှာထောင်နေတဲ့သူတွေဟ
Hallelujah. Chano Rama, Chano Mida to Tarang Taro Yen Lila. Chano Ami Yoko, think of Mammy Lord, Yan Ripo Mammy. I'm not less of that. Chano, ain't it a four alarm of you? If I say to you, can I not do it on a Puma Mini Drupe? No. But you don't listen. But you don't listen to you. Chano Dima Twin and Luya Tiao Gide Kama. Ha. Payadaka. But Pedro. ညီမအနိုင်ငံကြီးနဲ့မြန်မာလူမျိုးတွေကြားနဲ့ကမ္ဘာအလယ်မှာဖျားစကြီးစွာသောမူရွာတော့မယ်လို့ကျွန်တော်တော်တော်ခံစားနေရတယ်ကျွန်တော်ဒီမှာတော့ကျွန်တော်အမေတို့တောင်မမမီတော်လို့ပဲပြောရအောင်နော်ကျွန်တော်အဖွားတော်မမမီတော်လို့ကျွန်တော်မပြောဒီမှာအားလုံးငယ်ကြသည်လို့ဟုတ်ကဲ့ဒါကြောင့်ကျွန်တော်တို့အားလုံးအေလိယရဲ့ပထမတပည့်ပြဿနာပါလဲဆိုတော့လေအရှေ့ရ generation นี่မြင်တယ်လို့မမြင်တတ်ဘူးအရှေ့ရ generation နေရာလေကြည့်စရာတော့မလို့တော့အေလိရှိရဲ့အေလိယာသွားတော့မကြည့်ဘူးသူကမိုးရွာမယ်ပဲရုပ်နေတာဟိုမှာသွားကြည့်တဲ့သူကဟမ်ကိုရောမတွေ့ဘူးလေအဲသွားကြည့်တဲ့သူကဟမ်ကိုရောပြောတော့ဖြစ်မယ်ဆိုဘာမှမဖြစ်မလားဟမ်ဆရာပြောတော့ဖြစ်မယ်ဆိုဘာမှမဖြစ်မလားနောက်ဆုံးတည်ကြမှာအော်ဖြစ်ပါတယ်နည်းနည်းလေးကိုရောနည်းနည်းလေးနည်းနည်းလေးမလုပ်နဲ့တော့ပြောလိုက
ရလို့စိတ်သက်ရှိဖို့လိုတယ်။မိုးအကြီးအကျယ်ရွာတော့မယ်၊ပြင်ဆင်ရတော့မယ်။နော်အခိုင်ငယ်ဘယ်လောက်မှလဲဆို55မှာမကြမမြင့်မီမိုးကောင်းကင်ဒီမိုးတန့်ပုံတိုင်းနဲ့မဲရွေပြင်းစွာမိုးရွာကြီးတဲ့အေလိယပြောတဲ့စကားတိုင်းပဲမိုးအကြီးကျယ်ရွာလာတယ်။ဟာလေလုယာ။ဟာလေလုယာ။ရှာခါပါ။ကျွန်တော်တို့ကတော့အရှိယ generation တွေမြင်တယ်လို့မြင်တတ်တော်သူများဖြစ်ပါစေ။နောက်အေလိယရဲ့ပထမတပည့်ကဘာကြောင့်ဗိသိက်မရလဲဆိုတော့ဝိညာဉ်ခေါင်းဆောင်မြင်တယ်လို့သူမမြင်တတ်ဘူး။သူက negative တွေနဲ့ပြည့်နေတယ်။မဒုတိယတပည့်ကြတော့သူကကြော်ပြီးမြင်တာ။အဖေမှာဝိညာဉ်ဖခင်မှာရှိတာဗိသိက်ကတဆပဲရှိတာသူကနှစ်ဆသွားတောင်းတယ်။ဒုတိယတပည့်ကြတော့နည်းနည်းကွာသွားတယ်။ပထမတပည့်တော့ကြောင့်မမြင်လို့တိုင်ပတ်နေတာဒုတိယတပည့်ကြတော့လေဆရာပါလေသွားတာဆရာပါနည်းနည်းတိုင်ပတ်သွားတာဟာမင်းကအဲ့လောက်တော့မလုံနဲ့လေကွာနော်ဆရာပါသူကနည်းနည်းဆရာပါမျက်ခုံးလုံးအောင်လုံးလိုက်တာဘာလို့ချင်းလဲတဲ့ဆိုတော့ကိုယ်တော့ရဲ့ဝိညာဉ်ဗိသိက်ကိုကျွန်တော် double portion နှစ်ဆလိုချင်တယ်တဲ့အမင်းကရခဲတဲ့စုတောင်းတယ်တဲ့ကြည့်အောင်တော့နောက်ဆုံးတော့ဘာပြောလဲမင်းလည်းမြင်ရမယ်တဲ့နောက်ဆုံးတော့ဘာအေလိရှဲကတော့မြင်သွားတဲ့အတွက်ဗိသိက်နှစ်ဆရခဲ့တယ်ဝိညာဉ်ခေါင်းဆောင်လက်ထက်မှာဖြစ်ခဲ့တဲ့မြတ်နမိတ်လက္ခဏာမုတ်တွေစီတွေမလျော့ဘူးမုတ်တွေမလျော့တယ်လို့ပဲအေလိရှဲလက်ထက်မှာလည်းမုတ်တွေတိုးလာတယ်ပွားလာတယ် miracle တွေကနှစ်ဆဖြစ်လာတယ်ဘာကြောင့်လဲဆိုတော့ now generation ကရှိမှလုတ်ခဲ့တဲ့ဟာတွေပိုအချိန်မြင့်ရမယ်လို့ယုံကြည်လို့ကျွန်တော်ဒီနေ့ဝင်ငှားခြင်းနဲ့နှုတ်ကပတ်တော်သည်နောက်မျိုးဆက်တည်းဒီမှာပါတော့နောက်မျိုးဆက်တည်းကျွန်တော်မြန်မာနိုင်ငံရဲ့ဝိညာဉ်ရေးရာအတွက်နောက်မျိုးဆက်တည်းမြန်မာပြည်ရဲ့ဝိညာဉ်ရေးရာဒီနေ့ဒီမှာနေရာတိုင်းမှာပါဝင်တဲ့သူအားလုံးဒီဝိညာဉ်ရေးရာရဲ့နောက်မျိုးဆက်တည်းကဟုတ်ပြောကြမလဲအဲ့ဒီလူတွေကပထမလူတပည့်လူမျိုးဗိသိက်နဲ့သွားတော့ဣဇက်တို့ယာကုပ်တို့လိုပဲဒီမှာပါဝင်တဲ့သူတွေဆောရီပါကျွန်တော်တို့နော်အင်တာနက်ခဏပြတ်သွားလို့အားမဖြစ်ပါဘူးအချင်းဖြစ်နေပါပြီအလုံးစုံဒီကျွန်တော်တို့အချင်းဖြစ်သွားပြီပါနော်။ဟုတ်ဟုတ်တယ်။ connection ကြောင့်ပါ
ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ရဲ့မြင်တတ်တဲ့အရာကိုဘုရားတောင်းဆိုတယ်မြင်တတ်တဲ့အရာကိုတောင်းဆိုတယ်ဘာမြင်လဲဒီနေ့သင်တို့ကအခုဘာမြင်နားပြီလဲအဲ့လူတွေကိုဘုရားကသင်တို့ရဲ့မျက်စိကိုဘုရားရှင်ကောင်းချီးပေးပါစေသင်တို့ရဲ့မျက်စိတွေကိုဘုရားရှင်ကယေရှုရဲ့မျက်စိပုံစံအမျိုးအစားမျိုးရပါစေ prophetic eyes eagle eyes အဝေးကြီးကိုကြုံမြင်နိုင်တဲ့မျက်စိရွှေလင်းရုံကြီးအဝေးယူမြင်ရအဝေးကြီးကိုကြုံမြင်နိုင်တဲ့မျက်စိမျိုးသင်တို့ရကြပါစေ hallelujah ဒီနေ့ဆိုင်သင်တို့ရဲ့မျက်စိတွေကိုယေရှုနာမ၌ကောင်းချီးပေးတယ်သင်တို့ရဲ့မျက်စိတွေကိုတန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်စီနဲ့စေးကြောပါတယ်သင်တို့ရဲ့မျက်စိတွေကိုဝိညာဉ်တော်ရဲ့မီးနဲ့လောင်ကျွမ်းစေတယ်ဒီနေ့ဆက်ပြီးတော့ဘုရားသခင်ရဲ့ဗိသိက်စီအားဖြင့်ဘုရားသခင်မမြင်စေလိုတဲ့အရာတွေအကုန်လုံးကွာကျသွားဖို့ negative တွေကွာကျသွားဖို့အတွက်ယေရှုနာမ၌ကောင်းချီးပေးတယ်ဒါကြောင့်ဘုရားခါနန်ကြီးဘာကြောင့်ပြီးမဝင်လဲအဲ့ဒီလူတွေရဲ့မျက်စိတွေကမကောင်းဘူးမျက်စိတွေကအကောင်းမမြင်တတ်ဘူးမျက်စိတွေကကောင်းကြီးမရှိဘူးကောင်းကြီးပါလို့မရှိတဲ့အကောင်းမမြင်တတ်လို့ကောင်းကြီးမရှိတာကောင်းကြီးကိုမမြင်တတ်ရင်ကောင်းကြီးမရလောက်အဲ့ဒီတော့တို့ရဲ့မျက်စိတွေကဘုရားသခင်ကနောက် generation တွေကိုတော့မျက်စိစေးပလိုက်တယ်နောက် generation တွေကဘုရားနဲ့ပတ်သက်ပြီးဘာမြင်လဲနောက် generation တွေဟာငါဘုရားသခင်ကကြောက်သေးရရေထုတ်တိုက်တယ်ငါဘုရားသခင်ကပင်လယ်ကိုနှချမ်းခွဲတယ်ငါဘုရားသခင်ကကောင်းနေရာတွေမုတ်တွေကိုရွာချစေတယ်ငါဘုရားသခင်ကတောထဲမှာ shopping mall လည်းမရှိဈေးဝယ်စရာနေရာလည်းမရှိဘဲနဲ့ငါတို့ကိုအဝတ်အစားတွေကိုငါတို့ကိုဒီနေ့တဖြည်းဖြည်းနဲ့ site တွေကိုကြီးလာစေတယ် hallelujah ခဏရတောထဲမှာသူတို့ဝတ်တဲ့အင်ဂျီတွေဟာ gym တွေမှာဝတ်တဲ့အင်ဂျီမျိုးတွေလားမသိဘူးနော်ခန္ဓာကိုယ်ကြီးလာလေအင်ဂျီရလေထပ်ပြီးကြီးသွားသူကနော်အချို့ကဒါတော့ကျွန်တော်ဒီနမိတ်လက္ခဏာမလုပ်သေးဘူးဒီနမိတ်လက္ခဏာလုပ်ရင်လေကျွန်တော်ကိုအပြစ်ပြောနိုင်တယ်ကျွန်တော်ကြိုသိပြီးသားဒါပေမဲ့တရက်ကြိုင်လုပ်ဘုရားသခင်ဖွင့်ပြတယ်နှိုးစော်တဲ့နေ့ကြိုင်အဲ့ဒါဘာလဲဆိုတော့ဣသရေလလူမျိုးတွေကပထမကကလေးတွေကဝတ်တုံးကသူတို့ကအေဂုတုကထွက်လာကစားမှသူတို့ကကလေးလေးတွေရှိသေးတယ်ဒါပေမဲ့တချို့အဲ့မှာမွေးတာသူတို့ဝတ်တဲ့အင်ဂျီကအဲ့တုန်းက SS လေးတွေ SS လေးတွေဒါပေမဲ့သူတို့နည်းနည်းဟို140လောက်ကြာလာတော့ AS ကနေတော့တချို့ S ဖြစ်လာအင်ဂျီကဒစိတ်တွေကနောက်မှပြန်ကြည့်လိုက်တော့မင်းအင်ဂျီက S ဖြစ်သွားပြီနည်းနည်းထက်ကြာလာတော့ S ကနေပြီးတော့သူက medium ပြောင်းသွားအ medium ကနေနည်းနည်းထက်ကြီးလာတော့သူက large ပြောင်းနောက်ဆိုနည်းနည်းဟိုနည်းနည်းပါ master ဒီပါလေတက်လာမှာပေါ့နော်ဟိုဒီပါလေမန်နမုတ်တွေကလည်းဇက်တိုက်ရွာတော့အဲ့မှာမုတ်တွေကတော်တော်တည်ရတာလေဟိုဝိမသလိုပဲပေါ့သူတို့တွေတော်တော်လေးတော့ထွာလာကြအဲ့မှာသူတို့ဘာဖြစ်တော့လဲဆိုတော့မုတ်တွေအတကုံစားရင်းနဲ့နောက်ဆိုသူတို့ရဲ့ခန္ဓာကိုယ်တွေကSL device ဖြစ်လာ။နောက်ဆို SSL device site တွေကကြီးလာ။ site တွေကကြီးလာ။တောထဲမှာဈေးဝယ်စရာ shopping mall မရှိဘူး။တောထဲမှာ site မရှိဘူးသွားစရာ။အဲ့မဲ့ဘုရားသခင်ကသူတို့ miracle လုပ်တာကိုသူတို့ကောင်းကောင်းသိတယ်။အင်ဂျီတောင်မှ S ကနေပြီးတော့ median ပြောင်းသွား hallelujah အဲ့လို miracle တွေဖြစ်တယ်။ amen ပြောလို့ပြောတချို့တွေနှုတ်ကပတ်တော့နားထောင်နေနေ supernatural weight loss ပဲမဟုတ်အင်ဂျီတောင်တစ်ခါလေး site ပါတစ်ခါလေးတေးရင်တေးသွားနိုင်တယ်။တချို့က supernatural weight loss ကိုလာပြီးတော့ပြောတယ်ဟိုမှာကျန်းစာထဲမှာ small တွေ medium တွေပြောင်းပုံလာသူတို့ရဲ့ခန္ဓာကိုကြောင့်ဘုရားသခင်ကအကုန်လုံးနိုင်တာကိုဒီ generation တွေကမြင်ခဲ့တဲ့အတွက်သူတို့မျက်စိကိုဘုရားဆေးပလိုက်ပြီအဲ့ဒီခါမှာသူတို့ကဘာလဲဆိုတော့ငါတို့တိုက်ရင်ဖြစ်နိုင်တယ်ငါတို့ခန္ဓာပြည်ကိုဝင်ဖြစ်နိုင်တယ်ငါတို့လှုပ်ရင်ဖြစ်နိုင်တယ်အဲ့ဒီမှာရှိတဲ့ giant တွေကငါတို့စားစရာဖြစ်တယ်ငါတို့သူတို့တိုက်နိုင်တယ်သူတို့ကငါတို့ကသူတို့ရှေ့မှာနှံကောင်မဟုတ်ငါတို့ကသူတို့ကငါတို့စားစရာတွေဖြစ်တယ် hallelujahအဲ့ကမှာအဲ့ဒီ generation တွေနဲ့ဝင်မှပဲခါနဗီကနိုင်တော့တာမဟုတ်ရင်ဘုရားသခင်ဟာဣတရီလာလူမျိုးတွေကိုစိတ်ပြက်ပြီးအားငယ်သွားမှဆိုလို့ခါနဗီကိုအေဂုဒုကထွက်လာတဲ့အဖွဲ့တွေကိုပေးမဝင်ဘူးအားကြောင့်လဲဆိုတော့အမြင်ကြောင်းဖြစ်တယ် hallelujah အဲ့ဒါကြောင့်ဘုရားနောက် generation တွေကိုဒီနေ့မေးခွန်းမေးနေတယ်သင်တို့ဟာအာဗြဟံဣဇက်ယာကုပ်တို့ကလိုပဲနောက် generation ပိုလုံးမဲ့မျိုးဆက်တွေလားရှော့လုံးမဲ့မျိုးဆက်တွေလားပူဖြစ်မယ်လို့ယုံကြည်တဲ့မျိုးဆက်တွေလားဖခင်ပူဖိတ်သိအောင်မယ်ပူအသုံးပြုအောင်မယ်သင်ဒီနေ့မြင်တဲ့နမိတ်လက္ခဏာတွေအနာရောဂါညင်ပူငါလက်ထက်မှာပူဖြစ်အောင်မယ်ပူလုံးမယ်ငါပူလုံးမယ်ငါ note down ငါမမောသေးခုတော့ကျွန်တော်မမောသေးခုတော့ကျွန်တော်ဒီနေ့ available ဖြစ်တယ်ကျွန်တော်ကိုတော့သုံးပါကျွန်တော်ကိုတော့ဖိတ်သိအောင်ဒီနေ့သင်ဒီနေ့ဘုရားရှင်ကိုဒီနေ့စက္ကပ်ဖို့တော့ဆန္ဒရှိရလားအင်းလီရှယ်လိုမျိုး generation ကတော့ကျွန်တော်နှစ်ဆလုပ်ချင်သေးတယ်ကိုယ်တော်လှုပ်တာကိုနှစ်ဆလှုပ်ဖို့ဒီငြိကြီးကိုကျွန်တော်ရောက်နေတာပါဆိုတဲ့သူတွေဒီထဲမှာဘယ်နှယောက်ရှိကြပါသလဲ hallelujah ရှော့လှုပ်ဖို့တင်ရောက်နေတာမဟုတ်ဘူးနှစ်ဆလှုပ်ဖို့ Australia မှာတင်နှစ်ဆလှုပ်ဖို့ရောက်နေတာဆရာရကျုံးလို့ဆရာပြသိန်းလို့ Restaurant Ministry က Australia မှာကျွန်တော်တို့လှုပ်တာတဲ့နှစ်ဆလှုပ်နိုင်ဖို့အတွက် Australia ရောက်နေကြတာ hallelujah ရှော့လှုပ်မှာမဟုတ်ဘူး
ဝင်ခံရအောင်ပြောကြအောင်ငါရှော့လုံးမဲ့သူမဟုတ်ဘူးလို့ပြောကြအောင်ဟာလေလုယာနှစ်ဆလုံးမဲ့သူဟာလေလုယာဩစတြေးလျသူတွေနှစ်ဆလုံးဖို့အတွက်ပြင်ဆင်နာပါအာမင်နှစ်ဆလုံးဖို့အတွက်노ထားမှုနှစ်ဆဖြစ်မယ်သူများနိုင်ငံ노ထားမှုကြည့်ပြီးအားတွေကြာပြီးတေးတွေယိုးပြီးတော့စိတ်ဓာတ်တွေကြာပြီးတော့နေဖို့မဟုတ်ပဲနဲ့နှစ်ဆလုံးဖို့တင်ရောက်နေပါတယ်တင်နိုင်ငံတင်မြို့မှာအလုံးနှစ်ဆလုံးဖို့တင်ရောက်နေတယ်ကောင်းကြီးမင်္ဂလာအိဆက်လိုပဲပိုခံစားရမယ်လို့ယူမှာငါတို့ခုတော်တော်ကြသွားပြီဆရာကြီးကျွန်တော်စီးပွားတွေကြာကြသွားပြီဆူတောင်းပေးပါဦးကျမစီးပွားတွေကြာသွားပြီဆူတောင်းပေးပါဦးအဲ့ဒီစကားတွေပြောမနေနဲ့တော့ဟာလေလုယာကျွန်တော်ကောင်းကြီးရတယ်အာမင်ကျမကောင်းကြီးဖြစ်နေတယ်ဟာလေလုယာဒါမျိုးတွေကျွန်တော်တို့ပြောကြည့်ပါအာမင်အဲ့ဒါမျိုးတွေကိုဝန်ခံပါတရက်မှာဆရာကန်နဲ့ကော်ပလန်ရှိပါနှလုံးယောဂာနဲ့ယောဂာတယ်လားကြောက်ကက်လားမသိကျွန်တော်မှတ်မှတ်မိဆူတောင်းလာခံနေပါစတာတဲ့ငါမကြောက်ကက်ယောဂာရှိတယ်အဲ့ဒါနဲ့မင်းပါဇက်ကကောင်းကြီးမရှိတာလေအဲ့စကားမပြောနဲ့ဟာနော်သူကလောကတခါတည်းဆူထဲလိုက်တယ်တခါတည်းဆူထဲလိုက်တယ်စိတ်စင်ပေါ်ကနေပြီးတော့ဆူတောင်းခံခြင်းလို့လေးတဲ့ယေရှုကဒဏ်ချက်တော်အပြစ်ပျောက်ပြီလေအဲ့ဒါကိုယုံနဲ့အာမင်ဖျားတယ်အသင်ကိုကောင်းကြီးပေးပါကောင်းကြီးပေးပါဆရာကြီးခုနားတွေကလည်းနားဆရာဒီနားတွေကလည်းနားဆရာဒီနားတွေကဆရာပြောရင်တခါလေးကြရင်တချို့ယောဂတဲ့လေကျွန်တော်တို့ရှင်းပြသူတို့ဟာပြောပြရင်တော့ကိုတော်ကလည်းနည်းနည်းနားကျင်လာသူတို့ဟာနားထောင်နေနေနော်ယုံကြည်ခြင်းကကြမ်းတမ်းခြင်းအဖြစ်ဖြစ်တော့ဒါကြောင့်နော်ဒီဘာဖြစ်လဲဆိုတချို့တွေကလည်းအဲ့လိုပဲနားထောင်နေအော်ဒီဘာလဲရှင်းပြလိုက်တာမပြီးတော့ဘူးအဓိကယောဂတောင်ရှင်းပြဖို့မေ့ပါနောက်ဆုံး तू ကစုမတောင်းပေးမှဆိုလို့ तू အရန်စိုးရင်ပြီးတော့တနာသွားအောင်စုတောင်းပေးတဲ့ဆရာကိုတနာသွားအောင်တကယ်တော့ယုံကြည်ခြင်းသူ့ထဲမှာဖြစ်လာမှာဆိုယုံကြည်ခြင်းအဖြစ်ကျမ်းမာခြင်းဖြစ်လာ तू ကလေယောဂကိုနမယ်ပို့ကြီးလာချီးမြောက်ပါဤဘာလို့ချီးမြောက်လဲကင်ဆာကိုချီးမြောက်TV ယောဂကိုချင်းပြောက်အစာအိမ်ယောဂကိုချင်းပြောက်တင့်အိမ်မှာအဲ့ယောဂအကြောင်းနေမပြောနဲ့မဝန်ခံနဲ့ hallelujah hallelujah အာမင်မဝန်ခံနဲ့မဝန်ခံနဲ့ကျမ်းမာတဲ့သူဖြစ်တယ်ကောင်းချီးဖြစ်တဲ့သူဖြစ်တယ်ကျွန်တော်လည်းလေဒီလိုမျိုးကျွန်တော်တရားဟောတဲ့ခါဒီမှာကျွန်တော်တစ်ခါလေးအချိန်နေအရန်ကတ်တော့ကျွန်တော်လည်းအသွေးအသားနဲ့ခန္ဓာကိုယ်ဆိုတစ်ခါလေးပင်ပန်းသွားရင်အာကုန်တယ်ကျွန်တော်လည်းနော်ဟိုပင်အသွေးသားနဲ့သူပဲကျွန်တော်ကစူပါနက်ချရယ်လို့သာပြောနေမှာဒီကန္နာကအသွေးသားပဲသူကရှီဆောင်ချင်းလာမှပဲပြောင်းသွားမှာလောလောဆယ်အသွေးအသားဆိုတော့ပင်မန်းတက်တယ်အာကုန်တက်တယ်တခါတလေကြရင်ဒီနေ့အာယုံစူးဆိုင်မှုတွေများလာတဲ့ခါမှာခေါင်းတွေလေးလာတက်တယ်အဲ့ဒါနဲ့နောက်တခါလည်းတရားဟောအောင်မဒါပေမဲ့လည်းကျွန်တော်လေဝင်ခံလို့ရတယ်။အော်ကျွန်တော်ဒီနေ့တော့နော်ကျွန်တော်နည်းနည်းရှော့ဟောမယ်ကျွန်တော်ခေါင်းမူးနေလို့နော်ကျွန်တော်ခေါင်းကိုက်နေလို့နော်ကျွန်တော်အဲ့ဒါတွေကိုကျွန်တော်ဂုံပြုခြင်းချီးမွမ်းခြင်းနဲ့အဲ့နာမည်တွေကိုကျွန်တော်နေရာမပေးဘူးကျွန်တော်စထိုင်တာလည်းဖြားချင်းကောင်းမြတ်ဟာလေလုယာအဲ့ဒါနဲ့ကျွန်တော်ဟောထည့်လိုက်တာကျွန်တော်ထင်တာတော့ဒီနေ့တော့ငါတူတူပဲဟောဖို့မယ်ကွာဆိုပြီးတော့ဟောထည့်လိုက်တာ3နာရီလောက်ကြာသွားတယ်နော်အဲ့ဒါတော့မှအဲ့ဒါတော့မှအစမှနည်းနည်းပင်ပန်းနေလို့ဆိုပြီးတော့နော်အဲကြောင့်ကျွန်တော်ဒီမှာရှိတဲ့တွေအားပေးချင်တာအားပေးချင်တာကျွန်တော်တို့ကလေလူကိုပြုံးပြုံးလေးနေဝမ်းဝမ်းမြောက်မြောက်နေရှင်ရှင်လန်းလန်းနေဘာလဲဆိုတော့ prophetic ကျွန်တော်က prophetic တမားတွေဟာခန္ဓာကိုယ်မှာလဲကျမ်းမာကြောင်မျက်နာနဲ့ prophetic ပြရယောဂတွေလိုချူချာပြီးတော့မျက်နာလုံးဝမိုင်တိုင်းပြီးတော့เนาะမျက်နာစာတန်အောင်မှကြည့်ပြီးတော့လန့်ပြီးတော့ဟာစာတန်နောက်တစ်ယောက်ပေါ်လာပြီထင်တယ်ဆိုထွက်ပြေးသွားတာမျိုးเนาะစာတန်ဒီရှုံးလျက်ထွက်ပြေးဆိုဘလို့ပြေးဘလို့ပြေးပြေးလဲဆိုကိုယ့်ရဲ့ရုပ်ကိုကြည့်လန့်ပြီးစာတန်ပြေးသွားတာအဲ့လိုမျိုးကျွန်တော်တို့မလုပ်ဘဲနဲ့ရှင်လန်းဝမ်းမြောက်တဲ့စိတ်နဲ့အာမင်ရှင်လန်းဝမ်းမြောက်တဲ့စိတ်နဲ့နေကြပါဟာလေလုယာအဲ့လိုပြောလို့ဒီမှာကျွန်တော်ကြည့်နေရင်ပြောတာမဟုတ်ပါဘူးเนาะအခုကအပေါ်ကြည့်ရင်ပြောလိုက်တာအခုကြည့်တိုင်းမှာတော့ဟာရှင်လန်းဝမ်းမြောက်လုံးလို့ရှင်လျှော့အောင်လို့ဒါအဲ့တော့ကျွန်တော်အားလုံးဟာကျမ်းမာတဲ့ prophetic မျက်နာရအစ prophetic အဲဒီမှာရှိတဲ့ prophetic တမားတွေ prophetic တမားတွေမျက်နာနဲ့တော့ prophet ပြုနေတာတချို့ကအားတချို့ကအစင်ပြေလားဆရာအစင်ပြေလားမပြောနဲ့ရုပ်ကိုပဲကြည့်အဲတချို့က prophetic တမားတွေဒီမှာရှိအဲ prophetic တမားအစင်ပြေလားမပြောနဲ့ဆရာprophetic တမားတွေကအချင်းချင်းယုတ်ကြည့်လိုက်တာနဲ့တော့ပါဒါကြောင့်ကျွန်တော်အစဉ်ပြေလားမမေးတော့ဘူးအာမင်ဘာလို့လဲဆိုတော့အစဉ်ပြေပြီးသားမျက်နှာကိုကြည့်လိုက်တာနဲ့လုတ်တရားအစဉ်ပြေနေတယ်ကောင်းကြီးရှိနေတယ်ရှန်ထွက်နေတယ်ဘုရားသခင်ချီးမြှောက်နေတယ်အသုံးပြုနေတယ်ဗိတ်သိမ့်နေတာကိုမြင်တွေ့ရတယ်နော်โอเคအဲ့ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်နည်းနည်းညီကုန်းပိုင်းလေးကိုသွားကြတယ်ဘုရားရှင်ကနောက် generation တွေကိုအမြဲတမ်းပူလုတ်တဲ့ generation တွေကိုဘုရားမြင်ကျင်တယ်ကျွန်တော်စံစာထဲမှာနော်တမန်တော်ဝိထုကိုကျွန်တော်တစ်ချက်လောက်ကြည့်ကျင်တယ်တမန်တော်ဝိထုအခန်းကြီး9တမန်တော်ဝိထုအခန်းကြီး9
အခန်းငယ်ဘယ်လောက်လဲဆိုတော့36နဲ့39အခန်းငယ်36 39ဖတ်ကြည့်အောင်နော်ယောသေအမည်ရှိ၍တတ်တာစေခြင်းဤတားဟုဆိုလိုသောဘာနာဘအမည်တစ်ကိုတမန်တော်တို့သမုတ်ခြင်းအဖြစ်ရသောကုပရုပြည်သားလေဝိလူတယောက်သည်မိမိပိုင်သောမြေကိုရောင်းပြီးလင်ရသောငွေကိုယူဆောင်ခဲ့၍တမန်တော်တို့ဤခြေရင်း၌ထားလေ၏တဲ့အဲ့မှာဘာနာဘဆိုတဲ့လူတယောက်ကအဲ့တော့ငငယ်လေးပဲအဲ့ဒီလူငယ်လေးတယောက်ကဘာလုပ်လဲဆိုလို့ရှိရင်အသင်းတော်မှာသူဟာမျိုးစီလာကျဲသူရဲ့ပိုင်ဆိုင်မှုတော့မှသူဘာလုပ်လိုက်လဲဆိုတော့ရောင်းပြီးတော့အလူငွေလာထည့်တာယူတာတော့ယူတာ crazy နော်ဟာလုံးဝ crazy မဲ့အဲ့အချိန်မှာနာမည်ကြီးနေတာတွေကဘယ်သူတွေလဲဆိုတော့ပေတရုတို့ယာကုပ်တို့ယောဟန်တို့အဲ့မှာလုံးဝ American man တွေအဲ့ခေတ်မှာအားလုံးကလုံးဝပပပပနဲ့နာမည်ကြီးနေတာပပပီတာအဲပပဂျွန်ပပဂျွန်နော်ပပဂျွန်ဆိုပြီးတော့ဟိုပမုတ်ရောင်းတဲ့ဆိုင်နဲ့တတိယနေမှာမှားသွားပြီးတော့နော်ပပဂျွန်ပပဂျေကော့လာပြီးအဲ့မှာဘာဖြစ်တော့လဲဆိုလို့ရှိရင်ဒီအဖွဲ့တွေကရေးလဲအောင်မြင်နေတဲ့ခေတ်အဲ့အချိန်မှာဘာနှဘာဆိုတာဘာမှမဟုတ်ပါမန်လူလေးပဲဒါမဲ့တော့ဘာလို့လဲဆိုတော့မျိုးစေ့လာကျဲတက်ကြွတရားဟောပွဲတွေမှာအများတန်းတက်ကြွအဲ့တကြွားတဲ့လူကိုကျွန်တော်ကအထင်သေးလို့မရဘူး။ဘာကြောင့်လဲဆိုတော့အချိန်လုံးဒီတကြွားနေတဲ့အစီအစဉ်မှာအမြဲပါဝင်နေတဲ့သူတယောက်ကတရက်ကြရင်နိုင်ငံတကာကိုသာသနာပြုမဲ့ဘာနှဘာဆိုတဲ့သာသနာပြုဆရာကြီးဖြစ်လာမယ်လို့ဘယ်သူမှမထင်တာ။အဲကြောင့်ဒီမှာပါဝင်တဲ့သူတယောက်တိုင်းကိုကျွန်တော်အထင်သေးလို့လုံးဝမရဘူး။ဟာလေလုယာ။ထင်သေးလို့မရဘူး။ဒီမှာပါဝင်တဲ့သူတယောက်ချင်းစီတိုင်းကိုအထင်လုံးဝသိတော့ဘာကြောင့်လဲဆိုရင်ဘုရားသခင်ကဘာနဘလိုလူတွေဒီထဲမှာရှိတယ်လို့ကျွန်တော်ပြောတယ်။ hallelujah ဗီဒီယိုပိတ်ထားလို့ထင်သေးလို့မရဘူးဗီဒီယိုပိတ်ထားလို့ထင်သေးလို့မရဘူးဘာနဘလိုလူတွေရှိတယ်နာမည်ပဲကြားတာနာမည်ပဲကြားတာရုပ်တော်မတွေ့ရအောင်ဒါပေမဲ့ဘာနဘလိုလူတွေရှိနေတယ်ဒီထဲမှာနောက်တော့တနည်းအားလေးကိုကျွန်တော်ကြည့်စေချင်တယ်။ဒီမှာလဲဆိုရင်တမန်တော်ဆက်နှစ်ပါ။တမန်တော်ဝိတ္ထုအခန်းကြီးဆက်နှစ်အခန်းငယ်ဆက်နှစ်တမန်တော်ဆက်နှစ်အငယ်ဆက်နှစ ဒုညာစုရေးစုတောင်းရာမာကုအမိတက်ကိုရတော့ယောဟန်ဤအမိဖြစ်တော့မာရိအိမ်ကိုရောက်စဉ်ဘသူအိမ်လဲဆိုတော့မာကုဤမာကုရဲ့နာမည်ကနှစ်မျိုးရှိတယ်ယောဟန်လို့လည်းခေါ်တယ်မာကုလို့လည်းခေါ်တယ်အင်္ဂလိပ်လိုမှာတော့ရှင်းတယ်ဂျွန်မတ်ခ်ယောဟန်မာကုမှတ်ထားမယ်နော်ဒီမာကုရဲ့နာမည်ကအရှေ့ကောက်ကယောဟန်မာကုမကျွန်တော်နာမည်ဂျောရှုအာနဲ့အေးနဲ့ဂျောရှုအာအေးအဲ့လိုမျိုးပေါ့နော်ယောဟန်မာကုအဒီယောဟန်မာကုရဲ့အမေနာမည်ကမာရီလို့ခေါ်တယ်။ယောဟန်မာကုရဲ့အမေကတမန်တော်တွေနဲ့ပတ်သက်မှုရှိတယ်။တမန်တော်တွေနဲ့အမြဲတမ်းဆက်ကပ်တဲ့မိခင်တယောက်ဖြစ်တယ်။အရင်တကြွားဒီမိခင်ကြီးကဆူတောင်းမိခင်ကြီးပေါ့။အဲကျွန်တော်မြန်မာနိုင်ငံအခေါ်ပေါ်နဲ့ဆိုဆူတောင်းမိခင်ကြီးပေါ့နော်။ဒါဆူတောင်းမိခင်။အဲ့တော့ဘာဖြစ်လဲဆိုတော့အရန်အိမ်မှာဘာဖြစ်လဲဆိုတော့ယေရုရှလင်မြို့မှာသူတို့ဘာလုပ်လဲအမြဲဆူတောင်းနေစုပြီးတော့အဲ့လိုတောင်းတဲ့နေရာမှာဘာလို့ရှိလဲဆိုတော့အဲ့မာရိရဲ့သားမာကုရှိသူနာမည်ကယောဟန်မာကုအဲ့ယောဟန်မာကုရဲ့အကြောင်းတမန်တော်73မှာပြန်တွေ့ရတယ်အဲ့မှာတော့ကျွန်တော်တို့ဟာယောဟန်လို့ခေါ်တယ်မာကုလို့မခေါ်ဘူးမသူနာမည်အရှိကောက်ကယောဟန်မာကုလို့ခေါ်တယ်သူဟာငယ်သေးတယ်တမန်တော်73ကြည့်ပြပါတမန်တော်73အငယ်ဘယ်လောက်မှာလဲဆိုလို့ရှိရင်အခန်းငယ်73ကိုကြည့်အောင်အခန်းငယ်73တမန်တော်73အငယ်73ပေါလုနဲ့ပါတော်တို့သည်ပပုမျိုးမှလွင့်၍ပန်ဖူးပြီးပြီးပေရဂေမျိုးတို့ရောက်ကြရင်ယောဟန်သည်တို့ထံမှထွက်၍ယေရုရှလင်မျိုးတို့ပြန်လေ၏ယောဟန်ပါလဲဆိုတော့အေးဝင်ကလေးနောက်ကသူလိုက်တဲ့အချိန်မှာသူကအဲ့တုန်းကအဆုံးထိတောင်သူမလိုက်နိုင်ဘူးယေရုရှလင်ကိုသူပြန်လာခဲ့ပေါလုတို့နဲ့ဘာနဘာရုံးနဲ့အတူတူအေးဝင်ကလေးခရီးစဉ်ကိုလိုက်သွားတဲ့လူငယ်လေးတယောက်အရင်တော့ကဒီလူငယ်လေးကသူတို့အိမ်မှာ home stay လုပ်တယ်အိမ်မှာမိသားစုဖျားရှိခိုးနဲ့
တူတူဆူတောင်းတဲ့အဖွဲထဲမှာအဲ့ဒီအမေကအမြဲတမ်းစိတ်အားကြီးတော့တားကအဲ့အိမ်မှာအမြဲရှိအမေအဲ့ဒီအိမ်မှာရှိတဲ့တားလေးကငယ်တုန်းကကျွန်တော်မြင်အောင်လားပေါ့နော်ငယ်တုန်းကဆိုရင်ပေတရုတို့နိုးထမှုခေတ်တုန်းကဆိုသူတော်တော်ငယ်မှာသူတော်တော်ငယ်တဲ့ခေတ်တုန်းဆိုကျွန်တော်ထင်တယ်ဟိုကလေးငိုလို့ထထဆူညံတဲ့နေရာမှာသူပါလောက်တယ်ဟုံးစဲမှာနော်ပေတရုကတရားဟောနေတာဟာလေလုယာသုံးချိန်အော်ရအောင်ဟာလေလုယာဆိုတော့ကြောက်အာဆိုထအော်မှာအမမာကူကဟဲ့နော်အဲ့ဒီမှာသူပါလောက်တယ်ရောမာကူကအဲ့လည်းသူကကြီးလာရင်ကြီးလာရင်တရက်လဲကြကောပေါ်လူတို့လက်ထက်ကိုရောက်လာပြီပေါ်လူတို့ခေတ်ရောက်လဲရောက်ကော तू ကမဲတာတနာပြုတ်အဖွဲတွေမှာတော့ကလိုက်လာတာလူငယ်လေးကလိုက်လိုက်တရက်ကြတော့နည်းနည်းအိမ်အောင်ပြန်သွားသေးတယ်စိတ်မခိုင်ဘူးမတရက်ကြတော့ဒီမာကူကဘာနှဘာနဲ့လက်တွဲရင်းနဲ့ဘာဖြစ်လာလဲဆိုတော့တရက်မှာရှင်မာကူခရစ်ဝင်ကျမ်းကိုရေးတဲ့စာရေးဆရာဖြစ်လာတယ်ရှင်မာကူခရစ်ဝင်ကျမ်းကိုရေးတဲ့ယေရှုတပည့်မဟုတ်တော့မာကူကဘာနှဘာတပည့်ပေါ်လူတို့ရဲ့တပည့်ရှင်မာကူခရစ်ဝင်ကျမ်းကိုရေးတဲ့ဆရာတယောက်ဖြစ်တာအဲ့ဒီကျမ်းစာကိုဖတ်ပြီးကျွန်တော်တို့ကခွန်အားတွေရနေရတာအဲ့ကျမ်းစာကိုဖတ်ပြီးဒီနေ့ဖွင့်ပြချက်တွေရနေရဒါဆိုဒီလိုဖျားသုံးမဲ့လူတယောက်ဖြစ်မယ်လို့သူတို့ဟုံးဆဲမှာတနေ့တနေ့ထထငိုတဲ့ကလေးလေးအာအာဒီကလေးကငိုပြန်ပြီကွာငါတို့ကနှုတ်ကပတ်တော်နားထောင်လာအာယုံပြက်တယ်ကွာအဲလာလာပါလေအဲကြောင့်တခါတလေနှုတ်ကပတ်တော်နားထောင်တဲ့အစီအစဉ်မှာအာယုံပြက်စေတဲ့သူတော်အထင်သေးလို့မရဘူးနကတော့နားထောင်နေနေရမှာအာယုံပြက်စီတဲ့ကလေးတော့အထင်သေးတော့အဲ့ကလေးကတရက်ကြတော့မာကုခရစ်ဝင်ကျမ်းရေးတဲ့သူဖြစ်လာတာပေတရုတို့ပေါ်လူတို့ပေတရုတို့ဘာနှပါတို့အာသူတို့ခေတ္တကတရားတွေဟောရင်ဒီကောင်လေးကထထအော်လာအာဆူညာတို့သူ့အမိမာနော်နင်းကြောင့်ငါဆူကောင်းဆူကောင်းဆူတောင်းလို့မရအောင်နော်နင်းကြောင့်အဲဒီမှာရှိတဲ့မိခင်တွေလို့ပေါ့နော်ဒီမှာရှိတဲ့ဟိုမိခင်ဆရာဆရာမတွေလို့ပေါ့အာဆရာအခုဆိုကလေးထိန်နဲ့ပါဝင်နေတာအဲ့အဲ့ဒီကလေးကတော်တော်ရှုပ်တယ်ကွာဆိုပြောလို့မရအောင်အဲ့ကလေးကအဲ့ကလေးကဟာလေလုယာတရက်ကြိုင် anointed man of god ဖြစ်နိုင်တယ်ဒါကြောင့် now generation ဟာဖခင်အတူယူတဲ့ generation တွေပေါ်လာဖို့တိတ်အရေးကြီးတယ်မာကုလိုလက်ထက်ရောက်တော့ပို့ပြီးယူကုန်ပြီပို့တက်ကြွတယ်ငယ်ငယ်လေးနဲ့သာသနာခီးစဉ်တွေလိုက်သွားတယ်နောက်ဆုံးတော့သူဟာမာကုခရစ်ဝင်ကျမ်းကိုတော့ရေးတဲ့သူဖြစ်လာခဲ့တယ်။ဒီအစီအစဉ်ထဲမှာပါဝင်တဲ့သူတွေအပေါ်မှာယေရှုနာမနဲ့ prophet ပြုပါတယ်။ဒီအစီအစဉ်ထဲမှာကျွန်တော်ဟာဖျားသခင်ရဲ့မြင်ဖျားသခင်မြင်တယ်လို့မြင်တဲ့သူဖျားသခင်ရဲ့မျက်စိကိုရထားတဲ့သူယေရှုနာမနဲ့ကျွန်တော်မြင်နေရတယ်။ဒီထဲမှာမာကုတွေရှိနေတယ်။ဒီထဲမှာဘာနှမတွေရှိနေတယ်။ဟာရမခရှိတီတီတီ။ဒီထဲမှာမြန်မာနိုင်ငံအတွက်ကျယ်ပွန့်နေရှိနေတယ်။အမျိုးသမီးတွေထဲမှာလည်းရှိတယ်။မျိုးသားတွေထဲမှာလည်းရှိတယ်။နောက်လာမဲ့မျိုးဆက်အတွက်노ထမှုကိုမိတ်ဆက်မဲ့ကျယ်ပွင့်နေဘာနှပါတို့မာကုတို့ဒီထဲမှာရောက်နေတယ်။စာအုပ်တွေရေးမဲ့သူတွေတကယ်ဆိုရှယ်မီဒီယာမှာ public platform မှာဖျားတကယ်အကြီးအကျယ်ဖိတ်သိမ့်ပြီးအသုံးပြုတဲ့တရားဟောစရာတွေ miracle signs and wonders တွေအနာရီငိမ့်နမိတ်လက္ခဏာတွေဖြစ်မဲ့ပုဂ္ဂိုလ်တွေဒီထဲမှာရှိနေတယ်ဒီလူတွေဟာအာဗြဟံလက်ထက်ကပျောက်ကွယ်သွားတဲ့ရေတွင်းတွေကိုပြန်တူးမဲ့သူတွေဖြစ်တယ်အာဗြဟံလက်ထက်ကပျောက်သွားတဲ့ရေတွင်းတွေကိုပြန်တူးမဲ့သူတွေဖြစ်တယ် Father I release your anointing in the name of Jesus ဘိတ်သိက်ချင်းနဲ့တကွစိတ်ရှည်ရမယ့်အရာတွေပေးရမယ့်အဖို့ခါတွေလည်းရှိပါတယ်ဒါတွေကိုလည်းရင်ဆိုင်နိုင်တဲ့ဣတရီလာအမျိုးတော်ထဲမှာမွေးလာတဲ့မျိုးဆက်တွေခါနံပြီကိုဝင်ဖို့ဂျိုင်းယန့်နေနဲ့ရင်ဆိုင်ဖို့မကြောက်တဲ့သူတွေဒီထဲမှာရှိနေတယ် In the name of Jesus Father I release စေလွတ်ပါれဘိတ်သိက်ချင်းကိုစေလွတ်ပါれပါခါနံပြီကယန့်သူတွေကိုရင်ဆိုင်ရဲတဲ့ဘိတ်သိက်ချင်းကာလတ်တို့ရဲ့ဘိတ်သိက်မျိုးယောရှုတို့ရဲ့ဘိတ်သိက်မျိုးသူတို့ဘုံမှာစေလွတ်ပါれအေလိရှဲလိုပဲကိုယ်တော်ဝိညာဉ်နှစားလို့ခြင်းလေဒီတက်ပို့လို့ခြင်းလေဒီတက်ပို့ဖြစ်ခြင်းလေဒီတက်ပို့ပြီး노ထားမှုလို့ခြင်းလေဒီတက် miracle တွေဖြစ်ခြင်းလေဆိုတဲ့သူတွေဒီထဲမှာပေါ်လာဖို့ယေရှုဖျားနာမနဲ့ကောင်းချီးပေးပါတယ်မြန်မာနိုင်ငံနေရာအနှံ့မှာပေါ်လာစေပါဩစတြေးလျနိုင်ငံမှာပေါ်လာစေပါဩစတြေးလျနိုင်ငံမှာဆရာကျွန်တော်တို့ပို့လို့မယ်ဆိုတဲ့သူတွေပေါ်လာစေပါယေရှုနာမနဲ့ကောင်းချီးပေးတယ်ဗိတ်သိက်တဲ့ဖျားရှင်ကျွန်တော်မြင်နေရတယ်ကျွန်တော်မြန်မာနိုင်ငံအတွက်လူလက်နဲ့တူတဲ့မိုးတိမ်မြင်နေရပြီ
မဖျားပြောတယ်ကြီးစွာတော့မိုးရွာတော့မယ်ဂျောရှွာအေးပြင်ဆင်ဖို့အတွက်ပြောလိုက်ပြင်ဆင်ဖို့အတွက်ပြောလိုက်လို့ဖျားကျွန်တော်ပြောတယ်ဒီနေ့သင်တို့ပြင်ဆင်ရအောင်ပြင်ဆင်ကြပါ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 နိုင်ငံတကာရောက်နေတဲ့သူတွေလည်းမြန်မာနိုင်ငံနိုးထမှုအတွက်သင်တို့ဖျားသခင်နိုင်ငံသားမှာပြင်ဆင်နေတာမြန်မာနိုင်ငံရဲ့နိုးထမှုအတွက်သင်တို့နိုင်ငံသားမှာဖျားသခင်ပြင်ဆင်နေတယ်ရှာခါပါမြန်မာပြည်ထဲမှာသင်တို့ပြင်လို့မရတဲ့ခါဖျားနိုင်ငံသားမှာပြင်နေတယ်ပြင်ဆင်နေတယ် in the name of jesusthe final revival now so no time ဘူးတွေ့တဲ့တို့ဘုရားပြင်စင်ကြီးစွာသောမိုးကရွာတော့မယ်အဲ့ဒီမိုးရွာတဲ့အခါဘုရားကကျွန်တော်ပြောတယ်အဲ့ဒီမိုးကိုရွာတဲ့အခါစင်ရသားတွေပဲတော့ပြောရမှာအဲ့ဒီမိုးရွာမဲ့အကြောင်းကိုနိုင်ငံတော်ရဲ့ခေါင်းဆောင်ကိုတော့ပြောတော့နိုင်ငံတော်ရဲ့ခေါင်းဆောင်ကိုတော့ပြောအာဟတ်ကိုတော့ပြောလို့ဘုရားကျွန်တော်ပြော hallelujah ဘုရားရှင်ကျွန်တော်တို့ကိုနိုင်ငံအကြီးအကဲတွေအရှိမပါတော့ကြည်ညာရမယ်အခွင့် no time ဘူးလာတော့မယ်ဆိုတော့ကြည်ညာရတဲ့အခွင့်ဘုရားကျွန်တော်တို့လမ်းတကားတွေဖွင့်ပေးမယ် in the name of jesusအဟကိုကြည်ညာရတဲ့တကားတွေပွင့်လာဖို့အတွက်ကျွန်တော်ဆုတောင်းတယ်။ယေရှုဖျားနာမနဲ့ကောင်းချီးပေးရင်ယေရှုဖျားနာမ၌ဘိတ်သိက်ရင်ဒီမှာပါဝင်တဲ့သူတယောက်ချင်းစီတိုင်းကိုကိုတော်ဟာနောက်မိုးအတွက်ပြင်ဆင်ဖို့အတွက်အသုံးပြုမှဖြစ်လို့ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့ယေရှုခရစ်တော်နာမ၌ဆုတောင်းဆက်ကပ်လျက်အနံ့ပါယေဖာ။အာမင်